YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကြရလို့ကြောက်တယောက်တစ်လုံးစုတ်ကြာဥဦးလေးပါဦးလေးရောက်ခဲ့ဦးလေးဖုံနင်းပြောလိုက်ဟာတော့ကလည်းမီးတိုးလိုက်ပါဖုံမဲပြောလိုက်တုံပြောလိုက်ပါဟာပြောလိုက်ပြီးထော်လိုက်ပါမပြောနဲ့ဒေါ်ကြီးဦးလေးဦးလေးနင်တို့ပြောလိုက်ပါဟေးအစ်ကြီးပဲပြောလိုက်ပါအာတီးပြီးတီးပြီးရောက်ပြီးလိုက်ပြီးအဲတော့ပြောမထွက်ဘူးဆိုရင်ငါဦးလေးဦးလေးဦးလေးရောက်လာတော့မဆောက်တော့ဘူးလားဦးလေးရဲ့ဟင်ဒီတိုက်ကြီးကိုဘသူ့ကိုယုံပြီးပေါ်ရခဲ့တော့ဦးလေးရဲ့ဦးရောက်ဦးလေးရောက်ဦးလေးဦးလေးရောက်ဦးလေးဆုံးပြီကွာဦးလေးဆုံးပြီဦးလေးဆုံးပြီဦးလေးဆုံးပါတယ်ရာမဟုတ်သေးပါဟာဟုတ်လေဘယ်တိုင်းလဲ။အကွာကြောင်ကြောင်လုံးလုံးဒီ။ဟုတ်လေ။ဟုတ်လေ။ဟိုလေအပြေးဆိုးလာရဦးလေ။ဟာကြည့်စမ်းမလင်းသေးတာတော့မကြောင်ကြောင်လုံးလိုက်ကြည့်သေးတာလားမလင်းဦးလေ။ဒီကောင်ရအောင်။ရအောင်မလင်းတော့ဆရာမပြတ်ဘူးရအောင်ခေါ်နိုင်သေးတယ်နော်။မပါရရှောက်ပြောနေ။ငါမသိဘူးကွာ။ Rose will be Roma မသိဘူး။ငါလေ။ငါမသိဘူးရေကူးရတယ်။မင်းလည်းငါရစ်တဲ့ကူမလားဟင်ဘာဘာဘာအဲ့လိုတော့မလုပ်နဲ့နော်ဟိုသမီးရင်ကူတတ်ဘူးဟိုဘာဘာရင်နေသမီးသမီးလက်မကန်နိုင်ဘူးဘာလဲနော်သမီးကန်နိုင်တာဆရာဝန်ညွှန်ကြားတိုင်းစိတ်ထိုးပေးနိုင်တယ်စိတ်တိုက်နိုင်တယ်ကျွန်တော်ဘာမှတတ်နိုင်ဘူးဘာလဲနော်ဟင်ဆရာဝန်ညွှန်တတ်နိုင်တော့ဘူးအမလေးဦးလေးဆရာဒီတော့လက်လျှော့ပြီးနေငါရောက်မင်းပါလေးလျှောက်ပြောတယ်တိတ်စာဟိုသမီးလေးဘာဘာနာမရှိဘူးတော့ပြုစုနေတယ်များတာလာပါဘာဘာကြမ်းမကြီးလည်းကောက်မယ်သေးလည်းမသိဘူးနားလေလားဒီကောင်ကငါ့ကိုတေးစီခြင်းလို့ဒါကြောင့်မလို့တမင်တက်တဲ့ရေကူးပြန်မလားလို့ပြောလိုက်တာသမီးရဲ့ဒါလိုလည်းမဟုတ်ပါဘူးလေ။ကျွန်တော်ကလေတော့ကနေပြန်လာခြင်းငါ့ဦးလေးအချင်းလေးဘလို့လဲလို့ဖုံလို့တုံလို့အောက်မှာမေးတယ်။အဲ့တော့သူတို့ကလေတောင်းတောင်းလက်တော်ပြီးတော့နင်ပြောလိုက်ငါမပြောချင်ဘူးငါမပြောချင်ဘူးနင်ပြောလိုက်နဲ့ပြောမထွက်ကြဘူး။အဲ့မှာကျွန်တော်စဉ်းစားတာငါ့ဦးလေးတော့သေးပြီဆိုပြီးကျွန်တော်ပြေးတက်လာတာပါဦးလေ။ဟုတ်ပါရဲ့ဟုတ်ပါရဲ့ဥရအကဘာတွေဆိုရင်မျိုးမျိုးအခုလိုဖြစ်သွားတာခွင့်လွှတ်လိုက်ပါနော်ကဲပါထားရတော့ထားရစေးတော့ရအောင်နော်အေးသမီးဘယ်နှလုံးတော့နှလုံးတော့မယ်ဗျာနှလုံးဆိုရင်တစ်လုံးဒီကောက်ကိုတိုက်လိုက်ဟင်ကျွန်တော်ဘာလို့တော့မှာလဲဥရရယောဂကျွမ်းလို့စေးတော့တာလေကျွန်တော်ဘာမှမဖြစ်ဘူးလေမင်းမတော့ရင်ငါမတော့ဘူးနားလေတော့တော့လိုက်ပါဥရအကငါဘာလို့တော့ငါကျမ်းမာရေးကောင်းတယ်ဟာဟိုကောင်းတာတော့ကောင်းတယ်ဒါပေမဲ့ဘာမှကျမ်းမာရေးပဲပြောတာဥရအမတော့ဘာမှတော့မှာမဟုတ်နော်ကဲတော့အိုးငါတော့မတူတော့မယ်လေသူသိရင်ငါလိုက်ပြရမယ်ပုံမျိုးကာရံကဲအမလီမှာဘူးနော်ဘာမှမဖြစ်ဘူးသူကဖြစ်ဒီက
ောင်ရာဗျာမင်းကငါစုံစမ်းခိုင်းထားတဲ့ကိစ္စဘယ်လိုအခြေအနေရှိလဲငါအစီရင်ခံတာတင်လားကျွန်တော်စုံစမ်းရသမျှကိုစီကာစင်ကာနှိုက်နှိုက်ချွတ်ချွတ်ခရင်စီတွင်းကြကြတင်ပြအစီရင်ခံရမယ်ဆိုရင်တော့တည်ပြီဟင်ဘာတည်တာလဲကွာဦးလေးအဲဦးလေးမိမဒေါ်သိန်းညာစုံပြီသိန်းညာစုံပြီဟုတ်တယ်ဦးလေးเนี่ยส่งเนี่ยส่งเลยใช่มั้ยใช่มั้ยโลโลซิไดซิไดซิไดอะแท้เนี่ยล่ะอะแท้เนี่ยล่ะดาซิไดกูรู้บ่าวกว่าอะพี่ยาเนี่ยพี่เนี่ยมาพี่ยาเนี่ยพี่เนี่ยมาได้เนี่ยมาได้เนี่ยเบลูส่งมาเลยครับเอาพี่พี่เนี่ยพี่จะไปทําอะไรบ้างตัวเนี่ยอุลีเนี่ยคว้าตัวพี่มาไปလူလောကကြီးတော်တော်စိတ်နာတော့ကြီးရတယ်သူရဲ့သားလေးကိုလည်းတခြားတယောက်စီမှာပေးထားခဲ့ပြီးတော့လောကုတ္တရာဘောင်ထဲဝင်မယ်ဆိုပြီးမဒီလိုက်ဝတ်သွားတယ်ဗျာဦးလေးကသူ့ရဲ့ဘွဲ့နာမည်ကဒေါ်တီလာစာကြီးတဲ့အဲ့ဒီမဒီလိုက်ရဲ့ဘွားကြီးနဲ့လုံခဲ့တဲ့9နှစ်လောက်ဆုံးမပြီတခိုင်းကြောင့်ပါဆုံးဘောဦးလေးဟိုကလေအမြအမြကိုရမှာလေသူဆုံးသွားတာအမြကိုရမှာဘောတင်းညာကောင်းမွန်တဲ့ဘဝနဲ့ဘဝကူးသွားပြီဆိုတော့တာရုခေါ်မှာပေါ့ဟာရှုပ်နေတာနေပါဘောရဲ့တမီးတစ်ခုလောက်မေးပြရစီဘဝနဲ့ဘဝမမနဲ့ဘာလို့ကွဲသွားတာတော့အေးအဲ့ဒါဘာဘာအပြစ်ပါကွာငါအပြစ်ပါတင်းညာကိုဝင်သုံးလာရှိတဲ့အချိန်မှာဘာဘာကနိုင်ငံခြားကိုအလုပ်ကိစ္စကိုထွက်သွားတယ်ကျလာတော့ကြာပြီပြန်လာတဲ့အချိန်မှာတင်းညာသားလေးတယောက်မွေးတာတလားတော့ရှိနေဒါနဲ့ဘဘတင်းညာမွေးတယ်အေးကိုဝင်သုံးလားတော့ငါနဲ့ဟုတ်တယ်ကြာနဲ့ခုနလားဘ ᱹ ဟာလဲလို့မေးတော့တင်းညာစိတ်ဆိုးမှန်ဆိုးတော့ကွာသူ့သားလေးခေါ်ပြီးအိမ်မောကတခါဆင်းသွားတာအခုတမီးကြတဲ့အတိုင်းမှာပဲကွာဦးလေးကလည်းဗျာဟိုဦးလေးနဲ့ကိုဝင်ရမှာတော့သူ့မှာ6လလွယ်ပြီး7လမွေးမှာဗောကိုဝင်ကိုဟပ်ပန်ဟန်လို့လို့မရဘူးလေဟုတ်ပါတယ်ကွာငါကအဲ့မှာလူငယ်ဆိုတော့စိတ်နဲ့မှန်ပါနဲ့မစင်းစားမစင်ရင်ပြောလိုက်မိတာကွာထားပါတော့ကွာညာအမေငါသားကိစ္စတော့ဆက်ပြီးမစုံစမ်းရဘူးစုံစမ်းတာဗောဦးလေးကဦးလေးရဲ့သားတယောက်ကဟိုရွာဦးဆရာတော်ចောင်းရှိမှာနောက်တယောက်ကဦးတယုတ်နဲ့ဒေါက်ကလမလင်မယားနှစ်ယောက်ရှိမှာနောက်တယောက်ကထမင်းဆိုင်ပြောင်ရောက်ဗျာငါမွေးထားတာတယောက်သေးกว่าဒီကိစ္စဒီလိုဗျာဦးလေးရဲ့ဦးလေးရဲ့မိန်းမဒေါ်သိန်းညာကမေတီလာရင်မွေးခင်မှာဦးလေးသားနဲ့ရွယ်သူနောက်ထပ်သားနှစ်ယောက်ကိုမွေးစားခဲ့တယ်ဗျာဟဲ့သူ့လက်ထက်မှာ3-4နှစ်လောက်မွေးစားပြီးတဲ့အခါကျတော့မှအဲ့သား3ယောက်ကိုရွာ3ရွာမှာတယောက်စီပို့ထားလိုက်တယ်ဟေးသိန်းညာကဘာသဘောနဲ့ဒီလိုလုပ်တာလဲအဲ့ဒါလေအကြောင်းရှိတယ်ဦးလေးဟောဒီမှာနော်ဒေါ်တဲညာအဲမေတီလိုက်ရင်မွေးခင်ကရေးသွားတဲ့စာအာဦးလေးဖတ်လို့မရဘူးဦးလေးဖတ်လို့မရဘူးကဲအဲ့ဆိုကျွန်မဖတ်ပြပေးမယ်ဟာဆံမလေးလည်းဖတ်လို့မရဘူးရောမလည်းရေးထားလို့လားမဟုတ်ဘူး तू ကတစောင်းနဲ့မဟုတ်မှကြည့်နော်3စောင်းမှန်မှန်တော့စာတစောင်းနဲ့နော်အဲ့စာကိုဖျဲပြီးတော့သူ့သား3ယောက်ကိုတယောက်စီပေးခဲ့တာအမလီငါမှမနဲ့ဟိုးလိုက်စုံစမ်းပြီးယူခဲ့ရအဲ့လိုဆက်ကြည့်မှဖတ်လို့ရမှာဗျာ။အော်ဟုတ်ပြီ။ဒီဘက်ကဒီဘက်ကခဏခိုင်။တို့ကိုတို့ဆွေပို့တိုင်းရောကိုမင်းယုံနဲ့ရှင့်ကိုစိတ်နာတယ်။အမားကိုအမှန်တည့်ရဲ့တနေရှင်နောင်နာရနေတယ်။အဲ့ဒီနောင်နာနဲ့တူကို့တိုင်းရောကို့ရွှန်းရှားနဲ့ကိုပြန်ရှာပြီးတော့ပတ်ချက်။ကျမနဲ့ရှင်ငကိုလေးတည့်ရဲ့တင်းလုံစားသားလေးတည့်။ပုံသိညာ။ရောเอลุนซาเอลุซาမျိုးလေဟောဟိုထမိန်ซาတို့ဟိုနိုင်လွန်ซาဟောဦးလေးရယ်ဗျာဦးလေးတို့နှစ်ယောက်လည်းသိရတဲ့လွန်ซาကျွန်တော်ဘယ်လိုသိမှာတော့ဟိုဆွဲတော်ရွက်တို့ခေပန်းပွင့်တို့အဲ့လိုအဲ့လိုအတိမတ်အတိမတ်ထားတဲ့ဟာမျိုးဖြစ်မှာဗောငါပါဟုတ်ရှာတာเอลุนซาစဉ်းစားဘုံကက်နေရောညာအဲ့ဒီတုံးတော့ဘောဘယ်လိုစီစဉ်ခဲ့ဟိုဒီလိုစီစဉ်ခဲ့တယ်သူတို့ရဲ့အုတ်ထင်းလူတွေကိုကျွန်တော်အချိုးအချောင်းပြောပြီးတော့လာပြီကျော်တရက်နေကိုဒီအိမ်ကို၃ရက်စလုံးအရောက်လာကြဖို့အချိန်နဲ့တပြိုင်နဲ့အရောက်လာကြဖို့ကျွန်တော်ချိန်ခဲ့ပြီမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်
နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်။မနက်6:00ခွဲနဲ့ညနေ9:00ခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်။မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။ပြမဟိုဇရက်ဘွားခိုးရီခိုးရီကိုပြစ်တဲ့ကိစ္စတတိတော်တယောက်လည်းမဟုတ်ပါဘူးခင်ဗျာဟိုကပ္ပယဥညာဉ်လည်းပါတယ်ဟောပြီးတော့ဟိုကိုရင်လူတဲ့မောင်အင်းလည်းပါပါတယ်ခင်ဗျာဟောဘာနာတိဘာသာကပေါ့ဒီအဲ့ဒါကိုပြောတာမဟုတ်ဘူးဟာအရှင်ဖေဟာအဲ့ဒီဟိုကျက်တည့်ရဆောင်တွေကမပြောသေးပျောက်တာလေခင်ဗျာသိရဲ့အဲ့ဒါကိုကပ္ပယဥညာဉ်ခိုင်းလို့ပါခင်ဗျာဥညာဉ်ခိုင်းလို့ပါခင်ဗျာဟောအာဒီနာဌာနကပါလာပြန်ပြီဟာဟိုပြောတာလည်းမဟုတ်သေးဘူးရှင်ဗျာဟိုမတန်းတို့တပိတော့ကြီးလာလာပေးတာရှင်ဗျာသိသွားရင်တော့မသိဘူးတပိတော့အပြိုကြီးမှတ်လို့ပါဗျာဩကာမေတုမိစ္ဆာစာရကံမှာပါလာပြီငါပြောချင်တာအဲ့ဒါမဟုတ်ဘူးလို့ဆိုရအာရှင်ဗျာတပိတော့သိပြီတပိတော့သိပြီတပိတော့ပါလေဟိုအရက်တာမဟုတ်ဘူးဗျာထီထီတောက်တာဩပြန်လည်းလည်းပါပါပုံပြီထီရလည်းအရက်ပဲပေါ့ဩမဟုတ်ဘူးဗျာအဲ့ထီတောက်တာလေဗျာဟိုဟိုတပိတော့ရွာလေးရလေဟိုကလာသားကောင်းလေးကတိုက်တာဟိုတပိတော့တောက်ချင်တော့တာမဟုတ်ဘူးလေတပိတော့ခွန်းလို့ပါဗျာနော်ခွန်းလို့နော်ဗျာအေးမင်းရဲ့စင်းမြင့်အမှန်ကိုပေါ်ထုတ်ချင်လို့ခေါ်တယ်ဆိုတာကအဲ့ဒီအကြောင်းအရာတွေကိုစင်းမြင့်များကိုခေါ်တာမဟုတ်ဘူးဟမ်မင်းရဲ့ဘဝအမှန်ကိုပြောပြချင်လို့ခေါ်တာဒီလိုပဲအဖေရလဲဗျာတားပါချင်းချင်းမနောက်ပါနဲ့မင်းနဲ့ငါတငယ်ချင်းမှမဟုတ်တာကွာနော်ပါကွာဟုတ်တယ်တိုင်းတားအမေတို့ရဲ့တားရင်မျိုးစားပါဟိုဒါဆိုတားရဲ့မိဘကြီးကဘယ်လိုနေလဲ။တားရဲ့အမေနာမည်ကဒေါ်သေးညာတဲ့။မိရဲ့တငယ်ချင်းတားရဲ့အဖေကတော့ဥဒရိုးစုကြီးရဲ့။ပိတ်ချမ်းတာလေအချိန်ပေါ့ကွယ်။ဟိုသူတို့တွေကမှနေကြတယ်။ဟေး။မင်းမိရစခိုင်းမှာမင်းဖေကရန်ကုန်မှာ။ဒါပေမဲ့မင်းမိကတော့မရှိတော့ဘူးကွာ။ဆုံးလွန်တော်မူသွားပြီ။ဗျာ။ဆုံးလွန်တော်မူသွားပြီ။ဘာပြောရလဲ။တော်လေးရှင်送完送完比天龙能不断天龙能不断的命啊嘞瓜都啊地拉先不完嘞不完的把我哭完了嘛啦哎呦送的路不完嘛啦天龙能不断的路不完嘛啦嘛自己路送龙能不断比路不完他这边都没路到这边不用你讲我这边没有把他耶这边把他耶到这边没觉醒了你下来能不帮我不不帮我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 ตาจะแกก้าวหน้าก็มาอ่ะโหตาเปียดิยังช่างมาเลยตะทีนี้โหอเมเปียวขึ้นมาอ๋อสุดีอ่ะเปเปเนี่ยดีอ่ะเมเมอ่ะตาเปเปเมเมยังนี่หมกจ๋าอยู่บ่อ้าวันละลงหมดอ่ะวันละลงหมดอ่ะเสียขอเนี่ยเอ๊ะประเด็นอ่ะคู่ไปจอกกว่าบลูติดตัวมีเหมียนไล่ดอกกว่ามิ้นชวนไล่ดาล่ะอ่าไม่เข้าป่าวกูอ่ะเอ๊ะตึดๆๆกูกระล่ะวะเสียเสียจโนเอ๊ะเฮาเด้เสียจโนต้อมมาเสียแล้วกูตะหนูไม่ผิดเสียหรอกนอนแล้วไม่ผิดหรอกอะคูแล้วไม่ผิดหรอกแม่งงารู้ใส่มาลุกผมไม่รู้หรอกจนต้องมาเลยแล้วกูจนต้องจะแข่งกับกวนเสียแล้วผมจะมาพูดกับกวนเสียผมจนเอาไอ้เรื่องของบังกวนเนี่ยกวนอ่ะยิงได้กูโคตรเลยไม่ใช่มาดิเนี่ยงาบังกวนกวนแต่จองเปล่าနေล่ะหมูง
nganin do da min do wan da sia kwa wan da sia eh min aro si ya thwet daw min tathe phit bi tathe phit bi kwa chano blue blue de de ai ai pyo pyan kwa shi de nga le mo de min do sa yi tha de yo phat ji SWE that we sui ha ba yi le that we sui ya u kha wa and oh no and oh no I don't know ta sen nu down like no down like ba yi le mi อจิโรอจิโรตุยอะวันตะไลกะอจิโรเยอจิโรหมอจิอะดาอีเนี่ยอีเนี่ยละเพมาเยเนาะฮ่ามานาบ่อนอกจุเยมานี่ล่ะอะนอกจุอจิโรอะนอกจุอ๋ออจิอะนอกเอ๊ะๆโหเจ๋อๆโหเจ๋อจุกกะรอเพียงดีมหายันกงเม้นเนี่ยปิรอวินเย็นเนี่ยตะไวกะสุบะรออ๋อตุยอะดาอะคันเตนะอจิโรเยมาๆเปียจนหมูมาเพียงเมสิเลลุลั้นมาเยจิโรกะเปะ มัดตะยักกะเล้ตรงแม่อาชีนี่မျိုးมาอ้อริยาตูรอกางโนนักก้าวมาเลยสู่ดาမျိုးบ่เนาะอ๋อโหยีตอกจินโหล่ะสู่บ่တော့สู่ตะกิวตะกิวนูปล่อบ่ล่ะเฮ้ยหึนอกตอบ่จักตะยีมาหมอกดาถ่ายดิฮ่าอนอกตอบ่สู่มานอกนี่บ่ยีสู่จี้นี่แม่ลิอ๋อนอกตอบ่ถ่ายแท้ดาบ่เอ้โหจักตะกิวตะกิวอ๋ออนอกตออนอกตออจิโรลิโหว่าเลโห มติเย็นเมมสิงสาสุดาตั้วบ่ฮ่าบ่สุสาบ่ล่ะเปียมสิงอ่ะมสิงเซมสิงเซโอ้ยมสิงเซสุดาสกบงสิดามล่ะสิได้เออโหอจิโรมติดาเลวเมจินลูกฮ่าไต่ใส่ไล่ตาอนอกจอเยอจิโรเมบี้อนอกจอแล้วเปลี่ยนเมเมเมเสียสิเมโอ้เมเมเมเปียๆๆไปซาวเสียบ่ะเอ้ามาโอเคมาติจินไอ้มาไอ้มายีท่าเลยเปียยีท่าเลยไอ้ไล่ซาเลยไล่ซาเลยเสียล่ะเอออะล่ะโหดเด้อครับเค้าแม่นไล่ซาเลยเปียปัดสินนี่รอปาลี่นี่รอชี้เว้ยเดี๋ยวจนเราพัด
ရာတနေအနောက်တော့ဒါကကူဒါရီရှောက်ဖတ်နေတာတို့ဟမ်ဒါရီဒီတဲ့ဟာဖတ်တယ်ဒီမှာလေဟာအဲ့ဒါမဟုတ်ဘူးဘယ်ဟာတို့အဲ့ဒါအောင်ချင်းကာထာကြီးမဆိုင်ဘူးလေဒီနောက်မှာဒီနောက်မှာအဲ့ဒါကြီးမဆိုင်ပြောတာမဟုတ်ဗျာဒီချုပ်နေဗျာဟာနာရေးပြီးတော့မဟုတ်မလဲဘူးဟာရှုပ်ချက်ခန့်တာပဲဗျာခင်ဗျာလက်ရေးရတယ်ညူးသားတို့ဆွေအမတ်ကငယ်ဝါဆိုလမန်းဟာခင်ဗျာဥမာကြီးရတယ်ပါလေဘာလို့မှမသိချုပ်ကရေးပြီးတော့ကိုယ်မဖတ်တောင်လို့ဖြစ်နေတာဟာဖတ်ဖတ်ဖတ်ဗျာကွာအချီဆုံးမေးပြီးတော့အနောက်တော့ပြန်မေးမယ်ရောအေးတရားကြီးရလေးပြန်မေးပြန်မေး
อะถ้าลุลุเล่เบ้นอกตัวอะเล่เล่ๆๆมาเล่ A B C D E F G A G K L M N O P O P Q R S ฮะนี่ชอบซูนน่ะเล่อะด่าหมอบูอะด่านอกทุกข์นอกทุกข์อะด่าหมอบูอะด่าล่ะลุลุเล่ C A T K K O T O เอ W A T W วัดดีโอเคเป็ดตะเป็ดนะเป็ดถ้าเป็ดอะอะไรไม่หมอบเปียนบุเล็ดซ่าเล็ดซ่าอ่อมาอ่อมาอ๋อถ้าล่ะไอ้อะไรผัดไข่น่ะจนเราไม่ผัดได้เลย T H A T O E S U E ตัดดอกวุ้ซี่เหมียวไล่เปียนเนาะอะจริงๆเย้ตะกุนเวยะตะตะตะกุนเวยะวุ้ซี่หมูตะวุ้ซี่พี่รอบาแล้วไม่ดีไอ้ทีชิจนเรายะไอ้ทีชิจนเรายะอะน่ะนักศิลป์น่ะอดุนักศิลป์น่ะอดุเฮ้ยนักศิลป์น่ะนักศิลป์ยะดุดุไอ้ทีชิจนเราอาสาตัวยะจนเราซูเป็ดมั้ยละกันมั้ยจนเราตะคู่เราตะกุนญีอ่ะฮะบากุนญีอ่ะมั้ยดีมาดีมาดีมาญาดีมาเฮ้ยๆจนเราตะกุนซะบุตะกุนจนนี่ไม่ใจไม่ใจอูฟะบุดีมาดีมาดีเล็กษาเลยดีเล็กษาကျွန်တော်ကပျောက်သွားမှာဆိုလို့ဆိုပြီးတော့ဟိုလက်ဝါးမှာရေးတာလားအဲ့ဒါဟိုဘတ်စကားစီးတိုင်းနဲ့ဟိုကင်ပြီးစီးလာတာဘာဘာဘာကင်တိုင်းနဲ့ဟိုတန်တန်တန်ကင်ပြီးစီးလာဘတ်စကားမှာတန်တန်ကင်ပြီးစီးအဲ့လိုပြောတာပြောတာလက်ကစီးထွက်ပြီးတော့လေအဲ့လိပ်စာပြစ်သွားတယ်ဟင်အဲ့အဲ့အဲ့လိပ်စာတွေကျွန်တော်ကြည့်ပြီးဒီမှာနည်းနည်းမြင်ရပါသေးတယ်ဖတ်ကြည့်ပါဦးလုံးကြီးတင်တချောင်းရဲ့ဝစ်ဆာပေါ့ဟုတ်တယ်နော်ဒါတို့ဆက်လင်ဝါနားဒါဆွေဆွေရတယ်လုံးလုံးဝါရှိရပါဟုတ်ပြီမိုးဆွေမိုးဆွေအဲ့နော်မိုးဆွေကကျုံနေမယ်ဗျဟင်မိုးဆွေကျုံနေမယ်အဲ့တော့မတော်မဟုတ်တောင်းဘူးတိုးဆွေပြေတိုးဆွေတိုးဆွေဟာတိုးဆွေကကျုံနေမယ်ဗျဟမ်တိုးဆွေကကျုံနေမယ်အဲ့ဆိုဘာလဲကွာဟမ်အာမျိုးဆွေမျိုးဆွေအဲ့ဒါတော့ဟုတ်ပြီဟမ်ဘာပြောနေတာတော့ဟမ်မျိုးဆွေကငါနာမယ်ဟာဟမ်ငါနာမယ်မျိုးဆွေဟာခဏမျိုးဆွေအေးလေခဏတိုးဆွေတိုးဆွေကျုံနေမယ်မိုးဆွေဟမ်ဟာအဲ့တိုးဆွေရောတိုးဟမ်တိုးဆွေတိုးဆွေတိုးဆွေဟာဟုတ်ပြီဟုတ်ပြီဟာခဏလာမှာပဲတွေ့တော့တက်ကြောင်ဦးစီဆိုရင်အဲ့ဒါတိုးတိုးဆွေအော်တတိုးဆွေအဲ့တိုးဆွေကျေးဇူးမှာကြီးอู้ป้องน่ะม้าโลอักขยาสังคมกุเนี่ยณช้องเวตั้วกูเค้าไม่ดีเลสไล่ชานี่จ้ะอะไรไล่ดิน่ะไม่ပြောจริงหมอบ่ะดีแลตะลงตะไอ้เว้ยตะไอ้เนี่ยตะไอ้ซินเนี่ยไล่ชาล่ะบ่รู้ว่าไม่ตื่นอู้บ่ะจ้องแกบ่ทุเลยโหบ่ตะลงไล่ชาล่ะบ่ะป่วยก็ไม่ตื่นอ๋อจ้องแลอยู่ดูเว้ยดิบ่ะตะลงลงชอกชาล่ะตะไอ้มาไม่ตื่นอู้อ๋อเนๆๆๆอ๋อจนกูอ่ําแม่ยาละเฮ้อ่ะจนมาไล่ดิเฮ้บ่มาบ่นูไล่ดิเอ้อุซุรุซวยไอ้ชิมาดัดไดชิเด้เด้เฮ้ลูอ๋อไอ้ไล่ชิมาดัดไดชิเด้มาดัดไดชิเด้เปียครับบ่ๆดาแม่ไอ้ดัดไดอ่ะมีลาเด้ดัดไดฮะมีลามาบ่รู้ๆติมาแหละอ๋อเมียอ่ะลวนๆเลยไอ้ดัดไดก็ตั้วดัดไดยกไปซื้อเล็กๆเนี่ยตู้จิดัดไล่เลยซื้อมีลาอยู่บ่เล็กๆเนี่ยตู้ตู้ไล่อยู่มั้ยตู้ไล่อยู่ตู้ไล่มีลาจิมาเอาชิมาท้าวดามีลาล่ะมีลาล่ะมามีลามีลาล่ะไม่ดีแต่ฉันมีป่วนมาเนาะอ้ามีป่วนมาแล้วมีป่วนเนี่ยมีลาล่ะอูๆๆเว้ยเฮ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 ้
¡Mate lo que era!
ဘာမလဲငငယ်လေးရှိတယ်အမြဲလေအမြဲအသေးပြီးကွာဟုတ်ပါဘူးဤနေပါဦးအမြဲပြောပြမဟုတ်ဘာမလဲငငယ်လေးရှိတယ်အမြဲလေအမြဲအသေးပြီးကွာဟုတ်ပါဘူးဤနေပါဦးအမြဲပြောပြမဟုတ်ဘာမလဲငငယ်လေးရှိတယ်အမြဲလေအမြဲအသေးပြီးကွာဟုတ်ပါဘူးဤနေပါဦးအမြဲပြောပြမဟုတ်ဘာမလဲငငယ်လေးရှိတယ်အမြဲလေအမြဲအသေးပြီးကွာဟုတ်ပါဘူးဤနေပါဦးအမြဲပြောပြမဟုတ်ဘာမလဲငငယ်လေးရှိတယ်အမြဲလေအမြဲအသေ
อุเลอุเลตาอุเลเปลี่ยนด้วยไม่มีหรอกเฮ้ไม่มีหรอกไม่รู้พันธุ์ไม่รู้พันธุ์ไม่ได้ตัวมาทุจริตมาตาตัวผู้ชื่อเลยกว่าทุจริตมาตาอ๋อโหเจอเราหนูผู้เปล่านะอุเลตาเจอเราชื่อนี่กูโอเฟ่พ่อบอกกูกว่าตัวมาทุจริตมาตาสุราค่ะ จับเปล่าเราสิเดี๋ยวแม่ๆเอาไว้มากระทุกสิเลยกว่าจับเปล่าเราสิเดี๋ยวแม่ๆเอาไว้อยู่สิไห้อะเปเป็นน้ำมาสิเนี่ยเราไม่รู้จริงๆเอ๊ะมาปูแล้วมันมีกูกว่าตู้ไม่เจอล่ะดีกองนี่กูไม่ยอมมาเลยเนี่ยไอ้ชุกค้างจี้อ่ะโหตองยอมลาไปยังดิเอ๊ะเฮ้ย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 เฮ
ဘသူကအဖေနဲ့ဒရိုက်ဖေးတို့လို့ပြောတာလေခုနငါပြောတာမင်းတို့တေးချာချာစစ်စစ်ရအောင်မယ်စစ်စစ်ပြီးတော့မင်းတို့ဖေးနဲ့ငါဖေးတို့မှာပေါ့ဘယ်လိုဘာစစ်စစ်ဘာစစ်စစ်ပါလေဘာစစ်စစ်ပါလေမင်းတို့တားရင်ဖြစ်ကြအောင်ငါစစ်စစ်ရအောင်မယ်ဘသူတားလဲဆိုတော့ငါစစ်စစ်ဟာအကုန်လုံးယောက်ျားတွေကြီးပဲလေရှောင်ရှင်းနဲ့တိတ်ငါပြောသလိုလုပ်ပြောပါလားပစ္စည်းအလုံးချုပ်ဟာပစ္စည်းချပစ္စည်းချပစ္စည်းချအောက်ချအောက်ချဟုတ်ပြီဟွန်းဟွန်း
มิมิดาบาลุดาฉะเลยงาเปียวฉะเลยเพิ่นน่ะลิเอาฉะลงยามล่ะเปียอ๋อดีบ่ติงหากว่าเมียน่ะงาเปียวสิฉะละเอาอเพิ่นด้วยลิหอบบ่วิติดตัวมาทาละมาเฮ้ยเมียน่ะฉะละเลยอะเพิ่นบ่อเพิ่นบ่มีซ่อยาลุดาบ่อเพิ่นซ่อมาคั่นน่ะโดวนซ่อเลยฉะละเอางาเปียวละติงหานะโอเคย่อเนาะมิโนอกุชิงอ่ะซะพี่รอชุเฮ้ยแล้วเนี่ยพี่แล้วเนี่ยมาชั่วมาเลยเปียนะคะต้องมาสิดิโมๆๆไอ้ชั่วกันไอ้เนี่ยบาลุชั่วมาเลยอ่าๆบาลุไอ้นี่ชั่วมาเลยไอ้เนี่ยบาลุชั่วไข่น่ะลงโหชั่วกันเนี่ยไอ้เนี่ยบาลุหมดเลยเปียวไอ้นี่ชั่วนี่ไอ้นี่ก็บาลุหมดเลยบาลุเปียไอ้เนี่ยบาพี่รอดิไอ้นี่ชั่วไอ้นี่ไอ้นี่ชั่วบาลุหมดเลยไอ้ชั่วเปียวจ้อนี่ตะวะเนาะงาเปียวเนาะไอ้เนี่ยบาลุชั่วมินุลุเนาะบาลุหมดเลยไอ้ชั่วพี่รออ๋อตะวะเนาะงาเปียวเปียมั้ยไอ้ชั่วบาลุออกมาซะงาเปียวเปียมั้ยไอ้เปียวไอ้นี่ชั่วพี่รอมินุบาลุออกมาเลยซะบาลุออกมาเลยพี่รอมาเลยอ๋อขะเหมียวออกมาดิไอ้มินุว่าမြမလူမျိုးတွေဖြစ်တယ်တို့ရဲ့မြမရိုးရအာဂါသာနီဖြစ်တယ်မြမလက်ွေပွဲကိုမြမလက်ွေပညာကိုဘလောက်တောင်လေ့လာလိုက်စားသားလဲချစ်ကြည်မြတ်လို့လဲဆိုတာကိုဆန်းတတ်မယ်မင်းတို့မြမလက်ွေဆန်းတတ်မယ်ဟုတ်ပြီမင်းတို့အိတ်ချုပ်ခိုင်းတယ်ချော့ခမထိုးအောင်ပါထားမယ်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 အမလေးဗျာအဲ့လိုလေကိုရှင်မတို့ထွက်တောင်ထွက်ရတယ်မလုကြပါနဲ့မကြည့်ရဘူးထို့မှဟာရှိရဲ့ချင်းနေလို့ပဲဗျာဟာရှိတော့မင်းတို့ကလက်ဖွေကြီးလေးပြရုံတက်တက်ညီမလက်ဖွေကြီးလေးပြရုံလက်ဖွေကြီးပြမယ်ဟာရှိတော့ဟာရှိပြရင်ရတယ်ဒါလည်းရတယ်ဟောမင်းလားမလို့မိုးစွေမင်းရောမင်းလားမဟုတ်ဘူးမင်းရောမင်းလားမဟုတ်ဘူးဒီကောင်လားပြောမယ်ကျွန်တော်တိုးတိုးလေးချင်းပြင်လို့တိုးစွေတိုးစွေငါတိပါလေရှာမရှာနဲ့သူလည်းမေးသေးတယ်ဗျာမေးရင်ချွတ်လာကျွန်တော်ရင်စားဗျာအရင်ဆုံးမေးရင်ချွတ်လာဒါဒါဟာဟိုပြိုင်ပွဲမှာခင်ဗျာတိုးဆွေးဆိုတဲ့ကောင်ကဘာအမှတ်မမရပဲရှုံးမပါဘူးခင်ဗျာဟာဘာမှမတိုးရတဲ့ဘာလို့ရှုံးရမလဲရှုံးပြီမင်းမအမှတ်မရှိလို့ရှုံးတာဟာကိုမမတိုးရပါလားအမှတ်ဘယ်လိုရှိမလို့ဟာမင်းတို့ဖေကငါ့ကိုပြောထားတယ်သူ့သားချင်းမှာတဲ့ကြက်ပြားဝိုင်းကိုင်အမှတ်မဲကြီးတခုဒီခန္ဓာကိုယ်မှာရှိတယ်တဲ့မင်းမအမှတ်ဟဲ့မရှိအဲ့ဒါရှိရင်သားစစ်သားစစ်ကျွန်တော်သားစစ်ဖြစ်ပြီဘာဖြစ်လို့လဲဟဲ့ဒီမှာကြည့်ဟာဟုတ်တယ်ဟုတ်တယ်ခင်ဗျာအမအမတပြောင်းမယ်အမမမရောသေးချာတိအသာစစ်ပြပြီဦးသူတို့ဆိုရတာတုံးတူလာပဲခင်ဗျာဟုတ်ဘူးဟုတ်ဘူးဟုတ်ဘူးမားနေတယ်မားနေတယ်ဟုတ်ပါသားစစ်ကဒီမှာမင်းကဘာမှရှိရဲ့ချွတ်တာဒီမှာရှိတယ်ချွတ်တာဒီမှာကျွန်တော်မတွေ့ဘာကြီးအတူတူပြန်ကြဘာကြီးအာမိုးရယ်ပဲကြီးပါမရှိဘူးခင်ဗျာဟာဒီမှာဒီမှာဘယ်နေရမှာဒါကင်နီယာနာကြီးလားဘယ်ဒါကင်နီယာနာမှာလဲဗျာခင်ဗျာအမစစ်အမစစ်နော်ကြည့်ရပြပြဝိုင်းအစစ်ပဲနော်ဘိုးဆွေလည်းသားရင်းပါခင်ဗျာဟေးပြန်တော့ပြန်တော့ပြန်တော့မင်းကိုတော့ဘယ်ပြန်မှာလဲပြန်တော့မင်းကြွားပြန်တော့ခင်ဗျာဘာမှမရှိဘူးပြန်တော့လေဗျာအမအမကျွန်တော်တော့မှလဲရှင်းချွတ်ပြလေရှင်းချွတ်ပြလေချွတ်ပြစမ်းပါချွတ်ပြစမ်းဆိုလိုက်ပါဩဩရေးလဲဆွဲချွတ်ပြအဲ့တော့တန်းတန်းပြဲကုန်ပြီဟုတ်ပြီပြေးလိုက်လေဆန်းဟုတ်ပြီလိုက်ပြေးကြပါဟာကြောက်ကုန်လည်းဘာမှမရှိဒီဘက်ပြေးလိုက်ဟာဘာမှမရှိဘာမှမရှိမချောက်ပြဲမင်းကအမမရှိလမ်းမရှိကလီဘောဒရာရီရွဲညစ်ပတ်ဆုံးပြတ်တ်ဖုတ်တော့ကျွန်တော်ကဆုံးပြတ်တ်မပြောနေလေလူရောပါရှိတယ်ရှိတယ်ဟမ်ရှိတယ်ဖုတ်တော့ညစ်ပြန်မင်းမရှိဘာမှမရှိမမမမတော့ကြည့်ပါဦးကြည့်ပါဒီမှာလာပြောင်းပြီကျွန်တော်ညောင်းတော့ကြည့်အောင်လားဟုတ်ပြီခါလေးအတားကမယုံလေမာဆက်တယ်အတူလည်းမသိဘူးလူချင်းဆက်ဒါပဲကြက်တင်ကြတော့ဆက်ရမယ်နော်တင်မမှရှိတာတို့မှကြည့်ရဦးဟာရှိတယ်ဟာရှိမယုံမယုံမမလည်းမယုံလားမယုံမယုံဟာတာကြည့်အကြည့်ပါလားဗျာအမကြည့်ကြည့်ကျွန်မအကျဉ်းချာလေသမတတအောင်ရှင်းပြမှာလေမတိုးပါဘူးသိထားလားသွေးဖောင်မယ်ဟာသွေးဖောင်မယ်ဆိုလို့ရှင်တသားကြီးကသွေးကြီးပါသွားမှာပေါ့လို့ဟောသိထားတယ်ကျွန်မသွေးရပါပြီပေါ့ဒုက္ခပါတတငယ်ငယ်လေးတွေကပွဲရှိတ်ကြိုက်တော့ခံနိုင်မဟုတ်ဘူးဗျာနားရတယ်မကြောက်ပါနဲ့ဒီနေ့လေးပဲအပြည့်စိတ်ကြိုက်တာတော့အားမမနာဘူးတကယ်ပြောတာတော့ကျွန်မတကယ်ပြောတာအဲ့လိုသွေးဖောင်ချက်တော့မှာပဲကိုတို့စီစီမှာရှိရင်ယောဂကိုဘာဘွေးရှိလဲဆိုတော့သိရမယ်။နောက်ပြီးတော့ဘဘကြီးသွေးအုပ်စုနဲ့တူမတူဆိုတော့သိရမယ်နည်း။ဒုက္ခပါပဲဆရာမ။မကြောက်နဲ့ခဏနေပဲ။ဆရာမမြင်မြန်လုပ်လို့။ဟုတ်။မကြောက်နဲ့နော်။ဟုတ်ကဲ့ဟုတ်ကဲ့။မကြောက်ပါနဲ့။အကျိုးရမှာဆိုတော့ဟုတ်ကဲ့ဟုတ်ကဲ့။အာ!ထိုးရသေးဘူးဒုက္ခပါပဲ။ဟုတ်လား။ကျိုးအော်ထားတာဆရာမဟုတ်ကဲ့။ခဏနေ။အာ!ဝင်ဝင်နေနေလေးပါမကြောက်နဲ့မကြောက်နဲ့မကြောက်နဲ့နားလုံးကနားလေးပဲလေးလို့ရှိရင်ပြည့်ရမှာပြီးတော့ဒီအဲ့လိုဖြစ်လို့ရပါလား
ကုတော့စိကုတော့စိကုတော့စိဟာတော့ပြီးသွားပြီချောင်းစူဟမ်ချောင်းစူအာဘာလို့စူမလဲဟုတ်စူချောင်းစူအာမစူချင်ပါဘူးချောင်းစူကတလိထွက်မှာလေအဲ့တော့တလိတကယ်ရောက်မှာချောင်းစူဟဲ့ဟာနင်းချောင်းကအချောက်ကြီးချောင်းချောက်ကြီးစိုးနေတာချောင်းဆူဆူမှာတလိထွက်မှာဗောချောင်းဆူဆူကျွန်တော်ကတလိမှမရှိတာကြမ်းမကြီးကောင်းတယ်အဆုပ်တွေပါလေအကုန်ကောင်းတယ်ဒေါ်တော်မီပဲဘာတလိမှမရှိဘူးဟိုတလိမရှိဘူးမရဘူးလေဘာလို့လဲတလိထွက်မှာကတလိစစ်လို့ရပါဗောနင်းတလိမရှိဆိုကတလိဘယ်လိုစစ်မှာလို့မရှိပါမရှိတာဘယ်လိုစစ်မလဲခင်ဗျာဒီလိုလိုဟိုတလိထွက်တဲ့စေးစားဘာလဲဟိုပါမှန်ချုပ်တလိပြောအတန်ကောင်းစေအမွေအားစားလိုက်တလိတည်းပျော်ပြီးထွက်လာပျော်ပြီးကပြီးထွက်လာတန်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 အာအဲ့စီကရွာကလေးစားလာတာအဲ့စီစားလိုက်လို့လေတလိတွေပျော်ပြီးပျောက်သွားလို့ဘာတလိမှကိုမရှိတော့တာအဲ့စီကအဆူရောစားရစေနော်အဲ့စီစားပါမယ်လို့ကျွန်တော်အတန်တော်တော်ကောင်းတယ်ခါတော်တချင်းစုပြရခဏတော့ကြည်လားမိလေရှောင်းစုဘလောင်ရတကြောင်ရရကြောင်မိကိုဘေးရန်တိုင်းအားရလိုက်နာအကောင်ကောင်းကြီးအဆောက်ကောင်းကြီးအသေးကောင်းကြီးနှလုံးကောင်းကြီးချက်ပတ်ကောင်းကြီးတော်တော့အရာကြီးအမိုက်ကလာလောင်းလက်တာပေါ့အိမ်တွေအင်းတန်ရှင်းနေနေတာလူရဲလူနဲ့မိသတိပြပါခင်ဗျာမိသတိမိသတိဒါလည်းလာတော့တော်တော့ကြာတော့ကိုနားတော့ကိုအမြင်ကတ်တယ်ရတယ်လို့ဘာပြလဲ။ဟောမုံရှက်တယ်လို့ဟာရှက်ကြမလို့ပါဘူး။မာကျမကနတ်စီနော်အဲ့ဒီခြေသေးလေးနှလုံးဖြုတ်လိုက်ကျမဆမ်းလို့နှလုံးနဲ့ဖြုတ်ရလား။ရရနှလုံးနဲ့ဖြုတ်ပါဦး။ဟယ်လိုဒက်စတီဟယ်လိုဟဲ့ဒါမိုက်ခရိုဖုန်းမဟုတ်ဒါနေဂျက်ရှင်းပစက်ကအတန်အောင်နားထောင်မမဟုတ်ရှင်းရင်ပတ်တဲ့အတန်အောင်နားထောင်မရှင်းမဆက်ဖိထမ်းဟောခါပဲဘာဖြစ်တာလဲရရဘာခဏခဏလေးあ。よ。うん。うん。あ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 。うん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 。ဟဲ့ဘေးကအံသွားတဲ့ချောင်းကပိုးစားနေပြီဟင်မနှုတ်လို့မရတော့ဗျာဟာဟဲ့ကောင်ဟမ်ပိုးနေကောင်ချားရပါကြိုက်ထားတယ်ဟမ်ဟာလောက်ရပါတွေ့တယ်ဟာလောက်ရပါတွေ့တယ်မနှုတ်လို့မရတော့နှုတ်ကုန်တော့မယ်မနှုတ်လို့မရဘူးလားမရဘူးအဲ့တော့ပိုးတွေကတခြားသွားတွေကူးပြီးတော့မင်းပါစက်မှာသွားတခြားဝမရှိဖြစ်နေတယ်နော်ဟလာနှုတ်မယ်နော်ဟလာနှုတ်နှုတ်ဟေးနှုတ်လိုက်အောင်မှာသိမနာစင်းနဲ့နော်မနာဟုတ်ကဲ့ဂျိုင်းနပ်ဂျိုင်းနပ်ငါသွားပါစက်သေးပါလေဗျာဟုတ်တယ်ဟုတ်တယ်ဆော်ရီဟုတ်တွေ့နေအဲ့ကလာရငါလာကျွန်မပြောပါလားမြင်လို့နဲ့မပါတူလေလို့ညက်ချီအာကောင်းမေ့နေလားအလကားနောက်တော့ပါကွာတမဂါရှာငါကြည့်မယ်ဆိုတော့ညက်ချီပဲပြုပါဘောကွာယောဂါရှာဖွေတဲ့သူတေသနာမျက်လုံးနဲ့ကြည့်မယ်ဆိုရင်မင်းမျက်လုံးကြီးချင်းနေမကောင်းဘာဖြစ်လို့လဲဘယ်တလုံးညာတလုံးဖြစ်နေနှလုံးပူးတော့ဟမ်မြင်လို့ဟာမြင်လေငါလောက်တော့ဟဲ့မြင်ရလို့ကောင်းတယ်ဘာမှမဖြစ်ဘူးနော်โอเคကောင်းပြီလားโอเคညာကောင်းပြီလဲဒီတစ်ခါပါဇက်ပါဇက်ပါဇက်ကဘာလို့မလုပ်လဲအာပါဇက်ကယောဂါရှာမှာလေမင်းရှာနာခွန်နိုင်ပဲဖြစ်ဖြစ်ပေါ့ရှာနာခွန်နိုင်ဖြစ်မှာဘာမှမဟုတ်တာဟိုပါဇက်နဲ့ပတ်သက်တဲ့ယောဂါကြည့်ရမယ်ဒါလဲနော်ဟာပါဇက်ဟာဟာလာမှာကျဲကျဲဟာလာမှာအောင်မလေးဟာအေးဟုတ်ပြီဟာဟမ်ဟာအထဲမှာဘာလဲမသိဘူးဟမ်ဟာပျူတစ်ပျူတစ်နဲ့ဟဲ့ဟဲ့ဟုတ်ရှာရှာဟိုအထဲမှာဟမ်
เอ้ยตาลีนี่ไอ้ไหนนี่งาตี้งาตี้อยู่ไอ้ไหนนี่ไอ้ไหนนี่ไอ้ยอมาคู่เว้ยแม่อมลีดีกว่าเออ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 บ่รู้เลยบ่รู้เลยบ่รู้เลยพลิกออกพลิกออกเฮ้พลิกออกพลิกออกอมลีปิ๊ดปิ๊ดดูเลยอะไรพลิกออกเอ้ยเนี่ยไหนเนี่ยเนี่ยอ่ะสกีมาเว้ยสกีมาดูดูจ๊อกทุเลยมะล่ะเออถูกต้องอ่ะจ๊อกทุเลยอ่ะสกีมาถ้า sorry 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 พลิกออกดิบิซาเนี่ยล่ะป่าวมะล่ะเนี่ยไม่เนี่ยเลยคาเทนเนาะเทนน่ะเว้ยดีดูเนี่ยမျိုးมาตั้วไม่ใช่ป่าวပေးတာမင်းတို့ဖေနဲ့မင်းတို့တွေ့တဲ့ခါကြရင်တော့သူကမင်္ဂလာပါသားလို့ပေါ့ကွာငါလည်းအခုချိန်လေ့ကျင့်တဲ့အချိန်မှာမင်္ဂလာလို့တပည့်လို့ဟုတ်ပြီနော်ကဲတင်းနှန်းဆက်မင်္ဂလာပါတပည့်လို့မင်္ဂလာပါမင်္ဂလာပါဆရာဆရာဟာဟာမင်းတို့ဘတ်စကားတွေပြောနေကြတယ်ဘတ်စကားတွေပြောနေကြတယ်ဟဲ့ဟာဒီမှာရောမင်းတို့တွေကလေအားလုံးတဏီတရားလည်းဖြစ်နေရမယ်ကွာနော်ဦးသူတို့ဆိုရဲ့သားရင်မင်းတို့တော့လည်းဘသူမှမသိခင်အချိန်မှာမင်းတို့တော့ဆိုတာအားလုံးတပြေးကြီးဖြစ်နေရတယ်။စကားပြောရလဲအပေါ်မပြောရဘူး။ဟုတ်နော်တယောက်ဆောင်လဲအပေါ်မလုပ်ရဘူး။ဟုတ်။ဟိုကွာရောက်သူဝယ်သူအတန်သူရောက်ပါအောင်သူနေရမယ်။ဟုတ်ကဲ့။မင်းအဲ့ဒါပြောဆိုတယ်။ကျွန်တော်မေးအမွေကျွန်တော်မေးပေးကြတာ။မင်းကသူများလဲထူပြီးတခုတခုဆိုဟုတ်တယ်။မရဘူး။အမေပြေးစီ။သွားတိုင်လိုက်ကျွန်တော်မေးအမွေပေးကြ။တိုင်လိုက်လို့ပြောနေတယ်။အေးအမေမဟုတ်ပါခါ။ဟုတ်ကဲ့လေ။เฮ้ยเสนเนี่ยซะมิงลาบาตะเป้มิงลาบาเสียมิงลาบาตะเป้โตมิงลาบาเสียโตมิงลาบาตะเป้โตมิงลาบาเสียโตเอ้เอปู่ดิปู่ดิเฮ้กาวดิเฮ้กาวดิงาใส่โดลาพี่น้องงาใส่โดลาพี่น้องงาแซ่บได้ยามเลยเตยโตโตอีအောင်တာတော့ဆုံးလို့ဆင်းနေဖြစ်နေတယ်။ဒါဆိုခေါ်လိုက်။ဝေးရယ်ခေါ်ခဲ့လိုက်ရပြီလေ။ဦးတော်ဆိုရဲ့ချောကလက်ကလေးတန်းစီမင်းတို့ဖေဖေဦးတော်ဆွေကိုမင်္ဂလာစကားမွတ်ကြားလိုက်ပါမင်္ဂလာပါပေပေမင်္ဂလာပါသားတို့ဒီဘက်ဆောင်းလုံးကတာနာမည်မိုးစွေပါခင်ဗျနောက်ပြုတ်နာမည်တိုးစွေပါခင်ဗျဟိုဘက်အဆုံဆုံးကရိုးစွေပါခင်ဗျဒီကောင်ကြီးမျက်နှာပြောင်းချိုချိုနဲ့ငါငယ်တုန်းကတိုင်မယ်ဒါပေမဲ့ဒီရက်တစ်ပတ်စမ်းသပ်ကြည့်ဦးမှာပဲတာခင်ဗျပေပေဒီမကြီးလားဟိုမကြီးလားဒီဘက်တယ်နီလားဟိုဘက်တယ်နီလားဟဲ့ဟဲ့အဲ့ဒီပုံမလို့အောင်လို့မှားထားတယ်နော်နေအရင်လို့ရပေါ့ကူကပါးရနေဟုတ်ဦးရောမလာပါပါးရနေကိုလို့ရမယ်တော့ဆုံးဂျန်တူကိုတော့ဆုံးဂျန်နေကုန်းတယ်ကုန်းတာမောင်မျိုးစုရားပဲဗျမင်းမနေ့အရာထိုင်ပါလို့ညနာမတပဲအစာစားပါလို့ပဲငငယ်ရတူရတာမောင်တို့စုပြားပြီငင်းနေ့လက်ထမင်းစားပြီပါလို့ကာတွန်းစာအုပ်ဖတ်ပါလေပြီဟာကာတွန်းဖတ်တမိန်ဘောဆိုပါပြီတူနေပြီလားတာမောင်တို့စုပြားပြီမညာအရာဝင်ကနေပါလို့ဖျားရှိခိုးပါလေပြီသောတဲ့ဘုံကျင်လည်ကြတဲ့တရဝအလုံးအမြတ်တမ်းပေးဝေပြီးမှအိပ်ပါလေဖေဖေဟမ်ငါအဲ့ဒါမျိုးတခါခါမလုပ်ခဲ့ဘူးမတူဘူးဆိုပြန်လဲငါတိတ်ခါချာချာမင်းကငါနဲ့တော်တော်တူတယ်ကွာတိတ်တူတယ်အတူဆုံးပဲဟေးဟောရရှိပါဖေဖေဟမ်ဟဲ့ဟောပါဘူးရှိပါတယ်ဦးလေးအေးငါသားသုံးလုံးအတွက်အခန်းလေးစီစဉ်ပေးလိုက်ကြားလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲမင်းတို့ဖေဖေဥဒရောဆွေကို
နှုတ်ဆက်လိုက်ကြမင်္ဂလာပါသားတို့မင်္ဂလာပါပြည်သူတို့ဟဲ့ဘာသာစကားဆောက်မောင်မိုးဆွေတရားမခံခဲ့လားခဲ့လားအမြင်ညာဘုဟုတ္တရနဲ့ပတ်သက်လို့ရှင်လည်းပဝင်းကျင်ရှိတဲ့ရွာတွေအကုန်လုံးကမဲတို့ရွာကိုရှင်တပြစိတ်တယ်ခွင့်မစင်ပြဟုတ်တယ်ဟုတ်တယ်အခုမြေကြီးတူးတဲ့ဘက်ကိုပြောင်းလို့ဟဲ့မတင်ပါဘူးဟုတ်တယ်အဲ့ဒီလင်မင်းကနေတော့ကြောက်လက်နှမ်းမိဒီမှာကျုပ်ဆွမ်းတယ်ဟေးကောင်းတယ်ဟဲ့ကောင်းတယ်ကျုပ်ဆွမ်းတာကျုပ်လူတွေပါအင်းနာဆောက်ရှင်ကိုဝိုင်းထဲမှာပူဆောက်ကြပါဘာကိစ္စကြုတ်ချန်တဲ့မှာမအင်တာဆောက်ချင်ရတာလဲတွက်လာမအောင်ထမင်းဝိုင်းတဝိုင်းထဲမှာထမင်းနဲ့စုံစားတဲ့ကလက်ရည်တပင်ကြီးတဝိုင်းထဲမှာအင်တာအတူတူကတ်တော့ဖီးရည်တပင်ကြီးအေးရှင်တို့အားလုံးဒီကျင်းကိုဆက်ပြီးတော့တူဒါပေမဲ့တကျင်းကို9000ပေးနိုင်ရင်တူဒါပဲဒီလိုဒီကိုအင်တာဆောက်ချင်တယ်ပြတာပဲရပြီကွာရပြီရပြီยาบีสรอาจารย์โยมาตะแกยาကြလာမောင်ကွာငါတို့ကဒီနားတော့မမောင်ဒီမှာမင်းတို့ဖေဥဒရိုးဆိုရယောဂာများတယ်လို့စီကံလည်းများတယ်အဲ့တော့မင်းတို့ဒီခန်းထဲမှာနေလို့ရှိရင်စေးလိုက်မတော့ရကွန်မစားရအဲ့လိုဓာငွေ2000ဟဲ့နောက်ပြီးတော့ကမင်းတို့ဒီအိမ်မှာအမိုက်မရှုပ်ရရှုပ်ခဲ့လို့ရှိရင်ဓာငွေ2000ဟာဒါဒီခန်းထဲနေတဲ့အခါမှာအခန်းထဲကပစ္စည်းတွေကိုမဖျက်ဆီးရဘူးမီးမဖျက်ရပြက်ခဲ့ရင်ဒံငွေ2000ဟာဖျားဖျားဖျားတထေးသားမဖြစ်ခင်အဲ့ဒံငွေဆောင်တန်းနဲ့နေမွေးတော့မထင်နဲ့အဲ့ဒါလိုလည်းမမွေးရဟင်မွေးခဲ့ရင်ဒံငွေ2000ညာThank you.
ตัวเนี่ยตาเสร็จบดุแล้วสอตีเจลูกเอ๊ะแต่ดิตัวบิซ่าซะนี่ล่ะไม่ดีเนาะอ่าครับเนี่ยครับเนี่ยครับเอ๊ะบัดดิบูดาดิหล่อจนเราตะไสงามหมูล่ะลูกเฮ้ๆๆๆไอ้กิซะขนาดเจ้าโหขนาดมาไอ้หลูเนี่ยมึงชั้นลูกกูเบยทัวไอ้เจ้าแม่ไอ้เย็นๆโหเฮ้ยโหมรณะมรณะ ตะไหร่ซ่าบ่ครับเนี่ยไปแล้วดิเออมาเออตอนนี้ซ่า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 ซ
မနေလို့မရဘူးနေပါအတတ်နိုင်သလိုငါစီစဉ်ပေးပါမယ်အတတ်နိုင်ဆုံးငါစီစဉ်ပေးမယ်ကြောက်ကြောက်ဘာဖြစ်တယ်လဲကြောက်တဲ့တို့ညာဤတဲ့ခန်းထဲကရေခဲသွေးတွေထွက်နေစစ်ကြီးကိုဖြစ်စည်းပေးပါအေးတယ်ဗျအဲ့လိုမရဘူးဟုတ်တယ်ဟုတ်တယ်ညာကျွန်တော်တို့ခန်းထဲမှာမအိမ်နေဘူးရန်ဒါထွက်ရတယ်ဟုတ်တယ်တောင်းတဲ့တော့မလုံလောက်ဘူးနော်လုံးဝမလုံလောက်ဘူးအော်အဲ့ဒါလေဖြည့်စည်းစရာမလိုပါဘူးကွာဟိုမိခရုံလေးပြေးလိုက်တယ်ပြီးသွားပါတယ်စီစဉ်ပေးမယ်စီစဉ်ပေးအောင်ပါနေကျွန်တော်တို့ဒီစားစာရင်မစားကြဘူးဟုတ်တယ်အဲမနှက်စာကိုကျွန်တော်တို့သမင်းချမ်းကဲတစ်စလုံးနဲ့ငပိရဲ့တစ်ခွက်စီစဉ်ပေးပါရမလားရတယ်ရတာပါတက်တက်လုံးရမယ်ကျွန်တော်တို့ကောင်းချင်းပေါင်းတော့ကောင်းချင်းပေါင်းကောင်းချင်းပေါင်းလုတ်ပေးအောင်ပါလုတ်ပေးအောင်ပါကျွန်တော်အဲ့ဘာမို့လို့မကြိုက်ဘူးဟာကြိုက်ပြီလို့ပဲကျွန်တော်မာတယ်ကြိုက်တာပေးကျွန်တော်စားလို့ရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လုတ်ပေးပါဒီချက်ကရေးကြည့်တယ်နော်လေးချာမှတ်ထားပြောဘာဖြစ်မှလည်းမတွေ့ဘူးအဲ့နောက်မှပြောမယ်တဲ့တုတ်တစ်ချက်ပြန်နေတယ်လို့တေချာမှတ်ထားနော်ဟုတ်ပါပြီဟုတ်ပါပြီ
အဲ့လိုလုံးလို့နေလားတော့စိတ်ဝင်စားလို့တော့မရဘူးညာဟင်းအဲ့တော့တော့လေတယောက်ကကန်ဆန်းပဲပေါ့လို့တထေးသားဖြစ်မှာလေအဲ့တော့တော့မသေးကြသေးဘူးအားကြောင့်ဖုံးကတော့တော့လို့အမှန်ကန်စိတ်ဝင်စားတယ်အေးနေပြောတဲ့အမှန်ကန်ဆိုတော့တော့ထဲမှာပြောင်းလိုက်ဖြစ်မှာနော်တော့ဆိုတော့မဖြစ်နိုင်ဘူးဟုတ်ပါတယ်ဖုံးကလေချိန်ရုံပဲချိန်ထားတာမဖြစ်သေးပါဘူးဟိုကနေစကားကောင်းပြောပါအဲ့တော့ထဲကနေဘယ်သူ့ထဲဘယ်သူ့ထဲဟုတ်တယ်ပြောရရင်ကိုလေအရရှိရှိနေလို့သိရမလားမျိုးဆွေသူပြစ်နိုင်တယ်ဟာနင်ကလည်းအဲ့မျိုးဆွေရမပြစ်နိုင်ပါဘူးနော်ဟမ်အဲ့တော့တုံထင်လေဖုံထင်ကတော့ तू ပဲဖြစ်နိုင်တယ် तू ပဲဖြစ်နိုင်တယ်ငါထင်တော့ तू မဖြစ်နိုင်ဘူးဘာဖြစ်လို့ငါထင်မြင်ရမနော်ငါထင်တော့အဲ့တော့ထဲမှာအငယ်ဆုံးချက်ချောလေးလေးချက်စရာလေးလေးမိုးဆွေလို့တင်နေ။အာ၊သူလောကဖြစ်နေ၊သူလောကမဖြစ်နိုင်ဘူး။မဖြစ်နိုင်ဘူး။ဘာဖြစ်လို့လဲ။သူ့တို့ဖုံဖုံအချင်းထားတာ။ဘာ?တုံတုံတင်တာလည်းမဟုတ်ဘူး။ဖုံဖုံတင်တာလည်းမဟုတ်ဘူး။မင်းတို့နှစ်ယောက်ဆုံးတင်တာမှားနေတဲ့။အန်ဒီနော်။အန်ဒီကအသက်ကြီးနေပြီနော်။ဝင်လည်းမတင်နဲ့ဝင်လည်းမပါဘူး။အန်ဒီရဲ့ဟိုအတက်ကားလေးကိုဦးစားပေးပါ။ဟုတ်တယ်။ဟဲ့ကောင်။လူကြီးကဒီလိုပဲပြောရလား။ငါညီတော်လည်းမဟုတ်ဘူး။ငါဒီအမှန်တမ်းပြောပြမယ်လို့ငါလေဟိုရအောင်ဝေးကြည့်တော့လေမိုးဆူလည်းမဟုတ်ဘူးလေမိုးဆူလည်းမဟုတ်ဘူးလေဒူးဆွေဒူးဆွေဒူးဆွေတူဟုတ်ထင်တော့ထင်လားဘုံကလေဟိုမိုးဆူကိုချိန်ထားမယ်ပြောင်းရလေဒူးဆွေပဲလှဲ့လှဲ့တာဟုတ်ထင်တယ်ဖုန်ထင်တယ်ဒူးဆွေဆိုတာဖုန်ထင်တယ်ငါလည်းဆားလည်းထင်ပါရဲ့နော်သူဆားတော့ကြည့်စမ်းခေါင်းမူရနဲ့ခေါင်းကြိုက်နဲ့သွားနှုတ်ရနဲ့ခါနာနဲ့မူးလေးရနဲ့ယောဂါကိုစုံတာလေဘာပါနေတူလေနော်ဟုတ်တယ်ဖြစ်နိုင်တယ်ဟုတ်တယ်ဟုတ်တယ်ကျတော့ကြောင်းပြောနေကြတယ်ဟဲ့လေအဲ့မဟုတ်ဘူးဟုတ်ဘူးဟုတ်ဘူးဟိုကိစ္စတော့ဝင်နေလေဟိုလူကျက်တဲ့ကြောင်လူတိုးတဲ့ကြောင်ပြောနေတာဟုတ်တယ်ဟုတ်တယ်ဟိုကားကောင်းပါလေဟိုကားစီးလုံးကလေကားရရင်ချက်လာလူတိုးကြအဲ့မှာပြောရမှာဘာလို့ဆိုလဲဘာလို့ဘာလို့ဒီဖြစ်မှထွေးဆောက်လို့လားဖြစ်လို့လဲဟုတ်ဖြစ်လို့လဲချင်းလိုက်လို့ချင်းလိုက်လို့ဘာချင်းလိုက်လဲစီးလုံးကတော့လူကိုဖြစ်ခဲ့တယ်နော်အဲ့ဒါမလိုပါဘူးဟုတ်ပါတယ်ချင်းလိုက်တော့ဘာလို့ရရရရချင်းလိုက်တာလည်းမဟုတ်ဘူးကျွန်တော်အခန်းထဲမှာလေဒီကိစ္စကတော့ချင်းနေကြလို့ဗျာဟာချင်းနေတော့မလို့မီးကျင်တာရှာတာချင်းနေကြလို့လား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 မီးကျင်ဘာမှမီးကျင်လို့နိုင်ငံသားလာတဲ့ချင်းစင်းကြီးအဲ့ဒါလေးချမ်းလိုက်တဲ့ချင်းနေအားရှော့ဟာအဲ့ဒီနိုင်ကျွန်တော်မခံနိုင်ဘူးဗျာနည်းနည်းဗျာဒီမှာဟာကျွန်တော်ယူရတဲ့အားရှိဒီမှာအဲ့ဒါလေးမီးနေပြီးကျွန်နိုင်ချင်းနေအားလုံးပြင်းအဲ့ဒါမီးကျင်မီးကျင်မီးကျင်နေပြီးတော့မှာဗျာမီးကျင်မီးကျင်ကမရှိမရှိမိမဲဖြစ်အောင်လုပ်ပေးမယ်ဒီ guest မျိုးကမင်းနဲ့ပြန်ညှိမိမဲတော့ဖြစ်အောင်လုပ်ပေးလားชอบจริงว่าชะๆๆอ๋อว่า
ဖြစ်ချင်တယ်ဖြစ်တယ်ဈေးနေလည်းဖြစ်ချင်ဖြစ်တယ်တေချာရာတော့တယောက်မှစိတ်မချဘူးကွယ်သမီးအဘသမီးကိုသမီးအရင်လိုသဘောထားတယ်ဆိုတာသမီးအတိဆုံးပါကွာ ချင်းချင်းလဲချင်းလေချင်းလာအချင်းလာမပူနဲ့ချင်းချင်းကျန်ကား
不会，我来了，不是，怕都搞呀，谁解决不了？怕的，亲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 
ပါလို့ပါတယ်။တနေ့ပန်းဒီတော့ဆက်လက်ပန်းဒီတော့ဘာပန်းဒီတော့ကောင်းနေကောင်းနေ။ဘာကြီးရဲ့ဧပြီလအတွက်ကျမ်းမာရေးမှတ်တမ်း။သကောင်ဝါဆောင်နေမောင်မိုးဆွေညအိမ်မှတ်တမ်း။ဘာကြီးရဲ့ဧပြီလအတွက်မှာနှလုံးခုန်လုံးမင်းမြန်နေ။မောင်မိုးဆွေရဲ့နှလုံးဟာပျောက်နေတယ်။ဟဲ့။အဲ့တော့ရောက်။ဗျ။အစင်းခါကတော့တယောက်ပြီးမှတယောက်ပြောတာလို့။ဟုတ်အခုလည်းတယောက်ပြီးမှတယောက်ပြောတာလေ။ အဲ့ဒါပြောတာမဟုတ်ဘူးကွာ။သမီးလေးပို့အစာဆုံးအစီရင်ခံမဲ့ရေတို့။သူပြောပြီးမှမဲဆက်ပြော။ကြားလား။အခုမင်းပါးစားပိတ်တာ။ဟုတ်ကဲ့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 ။သူကသမားတော်ကြီးရဲ့မှတ်ချက်ရ။ဘဘကြီးမှာပေါ်သွင်းအောက်သွင်းပုံမှန်ရှိရယ်။သွေးကြိုဆီးကြိုမရှိတော့ပါ။အသက်စီပုံကြီးလည်းမရှိတော့ပါ။တိုင်ရင်သမားတော်ကြီးရဲ့မှတ်ချက်အရအာရုံနဲ့ဝါရုံနဲ့ဖောက်ပြန်
Mi biar lu langsung buat lu orang malah tu. Ho mai mai. Kejau, ya? Mi biar. Oh, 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 oh. Mau, mau singgah nanti ni mana? Anak tu, kena di sini. Yang jauh, ya? Ini yang mau apa tu? Intro ni ya? Ha, adu ini jom ni, di sini adu ini jom ni. Sekolah sah ni mau musuh ini nyai macam, lagau ni nyai dah kah kaum boleh kaum cahy tadi ini. Eh, tak mesti jom malah. Malah ni ni uli adu ini lah, adu ini. So nak, ini ni.
नाई लतन के दो दबल ले दो अभी ले मने मोलिन तो खा चेये ने गाँव ये गाँव में अपनी ले इरा रो ना ये रो आ टाइम में किया रे वाह ओके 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 नाउ दिया सेकंड इंसान ने माउंट म्योस्वे इन्याई मट्टा माउंट म्योस्वे दिले माउंट म्योस्वे के दो टेडे इई ऐये ऐये ने मने मोलिन तो खा कारवे पसुम शिरो ओवेंगा टाइम में कलेंगे रो पसुम ये ओके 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 नाउ दिया सगाई सही साउने माउंटोस्वे न्याय एक मट्टा माउंटोस्वे दिले शेने याँ नीजू टेटे ऐ ऐये ऐये ने मने मोलिनो खा टूट फेर थाउने इटेट तीन यारों ने ने लुए गाये पा न्यांगे है लुआ तो टूट न फेर लो थाउने रा मलुए ने उले ती तो आउट है माली अरे माउंटोस्वे सुरे कोंगा तेरों जापा तेरों जापा हाँ हु उले ये मई मा तू मैं यानी ये भी तू नोबुले पे लगे थे अरे नोबुले तेरों जापो नोबुले तेरों जाप ओके ठासो ये मैं अरे कॉम मने भी आने कोई वो सीज़न भी ना कोई सीज़न में चला ओके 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 माँ तो सुई मैं ना पा रहे मैं ना ना क्या यो या नेपाले लीजा लो भी बा जा मैं पे उधर उसे चुप रहे मैं बा हेलो मैं ना नागा ने सुला मैं आने ने आम खासा भी नागा ने बा मैं ना ने बा मैं ना ने बा से अब क्या हो से अब से मैं ना मैं नागा फोया गुजर जे तूने लाडू बारे मेरे डाल दिया चीज का नहीं ब्लॉग मेरे डाल देंगे ना कि नहीं ऑप्शन का है ना सीकर जाती है मेरा है हाँ सीकर जाती है ये चीज़ है अरे सीकर जाती है ये चीज़ है ठीक है मैं ये फोयी ने टूटे अच्छे माँ लाइन आमे सीकर जाती पाली है ना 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 बाते फोयी ने मैंने साथ टूटे अच्छे माँ मेरी फोयी को छेन ओके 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 नबन नहीं चे पौड़ी ने टूटे चाहिए माँ तन्या खेले हुए चुकाया हूँ हाँ अरे पोमो भी ना पोमो बच्चनों ने बाहर मसाले शाम से ने मलों ने जो मलों ने ओके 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 नबन तो चे क्या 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 ना ले ओ चलो दिनों उधर जुड़ा लिया ऐ बियों लो ऐ था बियों लो मैं दिनों भूगो मैं चाइटा लो अरे इच्छा का ये चीज़ों नाव सोंच है। अपोजी ने टूटे अच्छे माँ, अपोजी ये जामा ये अच्छे ने या जगावे ब्योवा अपोयो मटिया मकाया मफ़ेया। ओके ओके तो बाबा ओके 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 टीसी क्या जाते वो लाइन आने का। ओके ये डालो ये तोड़ दो आने लगे। ตุ๊ดเลยยกไปครับตามองรู้สิพี่อาเป้นี่งาเมเรตัยมายาโอติสาสวงโอเคป่ะพี่เอติสาสวงมายาโกติสาสุบามีพยาทะคินท่านตัยเจ้าบูบาดีเฮ้ยพยาทะคินท่านได้เจ้าบูบาดีเฮ้ยพยาทะคินโตไตเจ้ามณีเนี่ยงาไตเจ้าไปราโกไม่ไล่สู้โอเคล่ะโอเคๆๆมายาโกมายาโกติสาสุบามีติสาสุบามีพยาทะคินท่านพยาทะหมอกพี่ๆคุณน่ะทะคินไอ้ใจมั้ยเอ๊ะงาว่ายอซาดิไอ้คุณน่ะเปลี่ยนไตไปมั้ยโอเคจุนุหมองโตสวยดิจุนุหมองโตสวยดิพี่ๆเมร้อเมโกเหมียวพี่ๆเมร้อเมโกเหมียวมันไตผีบามมันมันมากันผีมิบ่าล่ะมันมากันผีมิบ่าก็ตั้วนุกขาบาสิล่ะตั้วเฮ้ยก็ซูเลยกว่าตั้วนุกขาบาสิล่ะตั้ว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 นุกขาบาสิล่ะเอ้ยตุ้ยทุกขาบาสิล่ะตุ้ยอ่าซูเลยกว่าตั้วตุ้ยทุกขาบาสิล่ะเมนแต่บันนี่สิ
ဟိုနှစ်ဆက်ခုမှာပဲပြီ ပါဒီသားတယ်ကြာသာပရိသားပါပဲဗျတို့ဆိုရကြာသာပရိသားဖြစ်နိုင်မလားမင်းကျွန်တော်မနေရပါဘူးပဲဟိုကျွန်တော်ကနေသိနေတယ်နဲ့မှဲ့တာလည်းမဟုတ်ဘူးကျွန်တော်မူစားပြင်နေမိမိကိုယ်တိုင်အောင်ကျွန်တော်ပြောလိုက်ကြပါမင်းကကြာသာပရိသားတယ်ကျွန်တော်မနေရပါဘူးဟိုကလည်းနှုတ်ခံရပါဘူးသွေးလည်းထုတ်မခံရပါဘူးမနေပါဘူးဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါကအမင်းနဲ့၄ဘုံပါဒီအချာစဉ်းစားပြီးဖြည့်တော့
ေးလိုက်ဟမ်ဟင်းဘယ်ဒေါကလမဝင်လာတာလဲဟောဟိုကျွန်တော်ဝင်စားမိမယ်လေမိဘကျေးဇူးဆိုတာတဲ့လို့တပူပေါ်တော့ဆက်လို့မကုန်ဘူးတဲ့အဲ့ဒါအမြဲတမ်းတတိယနေအောင်ဆိုပြီးဒီလာကန်ဒီထဲမှာသူကိုယ်တိုင်ကျွန်တော်ဝယ်ပေးလိုက်တာဟမ်ဟင်ဟင်ဘယ်နုဆုံးလို့လာလာကြောက်ရောအောင်စုအောင်နဲ့အောင်စုအောင်စုအောင်စုဒီအိမ်မှာဥရအောင်ပဲရှိတယ်ဥအောင်စုမရှိဘူးလေအောင်စုကြီးဟာအောင်စုကြီးဟာဟာဟာဆက်နေဆက်နေလေဟာအေးဒါကြောင့်အောင်ပြောဒါကြောင့်အောင်ဥအောင်စုကြီးလေဥအောင်စုကြီးလေဒါကြောင့်အောင်ဟုတ်ကဲ့我不行了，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 我အမြင်ညာဘုဟုတ္တရနဲ့ပတ်သက်လို့ရှင်လည်းပဝန်းကျင်ရှိတဲ့ဆိုင်ရင်တုတ်တာပဲဒီလိုဒီကိုအိမ်သာဆောင်ကြည့်တယ်ပြတာပဲရပြီကွာရပြီရပြီရပြီဆိုတော့ဓာမျိုးမတကယ်ရကျွန်တော်ကဥရကိုပြုစုခြင်းလို့ပြုစုခြင်းလို့ဟောမင်းကြောက်တဲ့တော့မဟုတ်ဘူးငါ့ဘာတိုင်ဟောဥရအတွက်ပြုစုခြင်းလို့ပါဆိုပါတယ်လူကြီးဟင်မရှိဘူးတည်းကွာမင်းတို့ဘုံငါကလူကြီးမင်းကလူနေဘယ်လိုလဲတော့ထိမ့်နိုင်သိမ့်မြိုက်ဖြစ်ကိုမကောင်းဘူးကွာကြောက်စရာဘာကျွန်တော်လူနေဆိုမဲ့ဥမရိုင်းပါဘူးเนาะကျွန်တော်ထင်းထင်းတတ်တတ်တယ်ပြုနေကွာရောကျွန်တော်ထင်းထင်းတတ်တတ်ပါလေရောပြေကွာမွေးနေလေမွေးနေကဲချက်ချီရကွာကဲဟာနန်းတော့အမီလေးအမီလေးကက်လိုက်ရရရမင်းမစိုး
好，没么子。好。嗯，你到了吗？没么子。哈哈，他都来，不要紧。嗯，啊，没有，那我也带点来的。哈哈哈哈哈。我刚来没的。哈哈哈哈哈。我，这弄几年呀？不流行了。嗯。哎，阿达你到底几年不要紧？没这难弄呗。这弄不都是作业答应啊？没这么难。把讲嘞。我都是来面了。哎呀，没事了，没事了，对家娃也讲没事，对家娃的，哪有对家娃？没事家的，没事嘞，偏那一没事，这个我们超市也干弄了没事。哪里路路？嗯，这个我也没带过。哦，没有了，没有了，没有我也带的，没有带的，没有偏嘛，对吧？我那里我也带的，我那里偏嘛。呀，没没有偏嘛？哦，怎么样？乌鸦，嗯。不要紧，我这个看哪个，看这个，哎，哈哈，怎么怎么记的？哎，怎么？刘表姨，哈哈哈哈，刘表姨啦，刘表姨，那叫对也对不记的吧？我就真的乌里原来是的，真的乌里都吃哪边？吃的，杜里的也都吃的，阿伯阿伯，杜妈你们那样是肉呀？这有嘛不是？有嘛那不是？那叫什么？这弄个吧的路，乌里也弄不起来呀。不要脸了，这种阿哥的要路骗你。你嘞，阿伯阿伯，你妈不尿都？得讲句，得讲句，嗯，哎，就大傻逼，现在迷的哪里有呀？大傻逼，我们搬过来呀？干嘛？啊？没呀，要我不如讲我们，啊？那我们没呀，拍不了。不，你到哪里？这种美女，记住带她，口罩不能忘不掉，千万不要那里。妈耶！哈？不要买的，干嘛呀？不是我儿子，电话也得拿得嘛。不要呀，我不要啊！俺俩叫不要，我弟弟。停！过来，俺妈不带，都给我丢掉了。没买的，老娘的。都弄弄不要，我都弄弄不要你的，我不要。不要。来，好，朋友，陪我去嘛，没人都来你这咋办呢？我没有母女，母女我还见爸妈了。啊，没没得包家，今朝你母家我根本包不养人头，我那个老家没有的，我根本包没得我从那没有包家，没有。没懂？那那那没没有说一说，咋办的？好的。没毛，家大不认毛。好的。没楼，家大不认楼。好的。哎，阿楼，我也母女去那那都那都谁把有他那里？哦。看看那里没没呢？没。我今天来了，我每天给妈的偏来就是，还老包点的，我大家不弄，我来米龙油。啊，哪里人家的？米龙，摘回来的吧？哎，快点，快点，快点！不能摘回来，不能摘回来嘛！都，还没把这个钱收没的。哎，收回来呢，俺都偏来没得嘛啦。哎，还有收的，哎的呢，回来呢，奥秘。没呀，干嘛看东西？看东西回来，难道怕是没人吗？哎，还要陪我来就是哎呦。好的。OK， 那。我没有说梦买楼了呢，就那背下来的。你要背下来，好的。不，你看了我背下来没？你看了我背下来没？哎，好的，你看了我背下来。你要干梦买的？哎，梦买楼了呢，就那背下来没？哎，好的，好的。哎，我们要背开哪度？哎，好的。那今天先走没？先走。快点，快点。Happy birthday！ 啊？啊 ？Happy birthday！ 你干嘛呀？好呀。我也是没养过了的，我现在轻松没的，好，我母女没有好，五脏病。上个月，妈咪，他咋回来才去了？哎呀 ，Christmas 的 ，Christmas 的，你说，俺咋回家了？你忘了？俺那时候回家了。都养了，还留回来吧？上个月，上个月，上个月。耶稣的妈咪，耶稣的妈咪，耶稣的妈咪，共乐生。哎呦，要呀，耶稣的妈咪说的真不如说了。我那上回都啦，旅游啦，都旅游啦，都要呗。啊，哎呀，我表那么乖，阿姑阿姨在请我送你来，咱们路来路表的。哦，苗水苗水，今天都问你，阿娘爱心说不要，问你问路的阿娃。问你不要嘛，亲属的嘛，你得亲属。哎，那说带路咋办过？带路咋？哎，不路带路咋？去路过，刚那三年呢。都那些他啦，都那些叫衰败的钱，那些伢败的钱，那钱输不了你家过。哈，大少爷，你说啊，屋里咋听人家不？哎，哎，你讲你们哪好谈？好说，全部端过来。
ဟုတ်ပြီကိုမျိုးတနွားကျင်းမယ်ကျင်းမင်းဟဲ့တော့ကိုမျိုးကကျင်းမယ်ဟာအေးခိုင်ခိုင်နေလဲဆိုတာဟာအဲ့ဒါပြလဲကွာကျင်းမယ်ကျင်းမယ်ဟာကိုမျိုးစီကိုဖုံဖုံကျင်းမယ်ဟဲ့ဖုံဖုံကိုမျိုးလည်းကျင်းမယ်ကိုမျိုးကိုအုံးအုံးကကျင်းမယ်ဟာခမရနှခါရှိပြီကျွန်တော်ပဲစားတော့ဟဲ့ကျေးဇူးတင်ပါသည်ကျေးဇူးတင်ပါသည်ပေါင်းရပါဘေးဟဲ့အဲ့ဒီတစ္ဆာမဟုတ်ဘူးကွာခင်ဗျာကဲငါတိုင်ပြမကွာလိုက်စို့ဟုတ်ကဲ့ကျွန်တော်မောင်မျိုးစွေသည်ကျွန်တော်မောင်မျိုးစွေသည်ဖေဖေမေးသမျှအားလုံးဖေဖေမေးသမျှအားလုံးကိုမမှန်ကန်ကန်ဖြေဆိုပါဘူးမမှန်ကန်ကန်ဖြေဆိုပါမယ်မမှန်မကန်ဖြေဆိုမိပါကမမှန်မကန်ဖြေဆိုမိပါကရှာပေါ်ရင်တွေးစုနာပေါက်ပါစေရှာပေါ်ရင်ခင်ဗျာတွေးစုနာတနေရာမှာပေါက်လို့မရအောင်လဲနားမလဲဘူးငါတိုင်ပြတာလိုက်စို့ရှာပေါ်မှာတွေးစုနာပေါက်ပါစေလားရှာပေါ်မှာတွေးစုနာပေါက်ပါစေလားသမီးစေရဲ့ငတ်ပါစေလားသမီးဘာမှကြည့်မနေနဲ့မင်းငါပြောတာလို့သမီးစေရဲ့ငတ်ပါစေလားသမီးစေရဲ့ငတ်ပါစေလားမင်းအသက်ဘယ်လောက်ရှိလဲ28နှစ်ပါမင်းမွေးနေ့ကဒီနေ့ကြာတော့ပြင်းနေပြီခင်ဗျာကနမမျိုးဆွေဆိုတော့ဒါတော်လေးသားအကြောင်းလိုက်နေမှာတောင်းမွေးလေးဒီနေ့မွေးလေးဝင်လို့ပဲတာလေဟုတ်ကဲ့ဟုတ်ကဲ့ငါတောင်းမွေးနေနဲ့မွေးရတထထဲကြလို့မွေးနေဝင်လို့တာဗောဟုတ်တယ်မလားအဲ့တော့တထထဲကြလို့တော့မဟုတ်ဘူးခင်ဗျာတောင်းမွေးကိုတောင်းမသိဘူးလေအဲ့ဒါကြောင့်ဟိုနေ့ကြာမနေ့ကြာမနေ့နေရာမှာတောင်းမွေးနေကိုလောက်တာတလားမှာ၄ချင်းလောက်တယ်ခင်ဗျာမင်းမွေးနေတယ်ဖောင်းပွားလိုက်တာမှတ်ရခဲ့တာကွာမင်းဘယ်လမွေးတာလဲတကောင်တကောင်ဒါဆိုလွဲသွားဘာဖြစ်လို့လဲ။ဒါမွေးတာဖေဖော်ဝါရီကွာ။မှတ်ဘူးလေ။တပေါင်းကောင်ရှင်လုံးမရပေါ်တော့လာတယ်။ဒါမှတ်မိတာပေါ့။အဲ့ဒါမတ်လာကွာ။ငါသားမွေးတာဖေဖော်ဝါရီကွာ။ဟုတ်။သွားတော့ကွာ။ခင်ဗျာ။ဟော။ဘေး။ဟိုဒီနေ့ကသားမွေးနေဆိုတော့လေ။ဟိုသားမွေးနေဟိုမွေးနေတခြင်းနေဆိုခြင်းနေနော်ဟေ။ပြင်းနားတော့မလား။ဆိုပါ။ဟော။ပြင်းကြရနော်။အဲ့ဆိုင်ကြတိုင်းသားဆိုကြမယ်နော်။ဂျေဇူးတင်ပါသည်။เจซูติมบาดีเจพี่นึกว่าสั่นเจอเนเน่หลีนเนตาเนเน่เมียนไล่เนาะอ๋ออ่ะไม่รู้เลยอ่ะเลยไอ้ลงมาซูลงกองดาวเว้ยเจซูติมบาดีเจซูติมบาดีอ่ะพี่ไล่กันเนี่ยเจซูติมบาดีโทเปเปอัลเลลูยาอัลเลลูซูซิอัลเลลูขนาดนี้ครับขนาดนี้เสียอย่างมันไม่ช่อนอนก็ช่อเนี่ยแหละฮะโหมาดีอึดตะดาวช่อไปแล้วใช่มั้ยครับกูโมกูดิมาช่อไปอ่ะมาหามาตู้ตะนาลงมาช่อไปมั้ยหนูเปล่าท่าลงมามะเลงาแลดูๆบาเวกูโมเสียอย่างมาเอาดิบะกันนี่ตะนาลงมาไว้กูซี้ไป
နေဟာလေကိုတို့တော့ကလည်းကိုတို့ကိုတို့အခုကိုမျိုးကြလည်းကိုမျိုးကိုမျိုးဟုတ်တယ်လေအခုကိုမုံမကိုမိုးပဲဖြစ်သွားပြီဒီပါဖြစ်ပါဖြစ်ပါဒီညနေတစ်ချောင်းကြောင်တာမမှတ်ဘူးလားဟာဘာဖြစ်လဲနေကြတော့မြခုံးဝေးတစ်ချက်လုံးပါပါနေအားမမှတ်ဘူးဟာမြခုံးလေးပဲဘာဖြစ်လဲဒီဘက်ထက်ကြံသေးတယ်ဘာဖြစ်လဲဒီဘက်ထက်ကြံသေးတယ်ဟာငါနေကိုကြိုးပြီးပြောထားတယ်လေငါအားလုံးကိုပြစ်ဖို့တဲ့ချိန်ထားပါလေလို့ငါနေကိုအစိုးရပြောထားတယ်ကောင်းမဆုံးနော်你我慢慢叫，哎，等我回来呢，不等我吃面条，不等我别忙了，我慢慢叫，叫。啊，不要搞叫，爷爷你去吃了。不要搞叫，妞妞，不然你露面少。哎，对对。不拿来，你谁拿来买的包？那我没的，那总留有你了。嘿，你弄弄那包包，你弄那包啊，你不然好不咯？你弄那个，我等要开啊，哎呀，过月呀，妈妈好苦。你弄那要开啊，哎呀，过月呀，妈。นี่ลูกงาเปียวอ่ะอุ๋มเหมโหตวินจินๆแม่มาดิมวยห่ามานักกองมาอ้าวอย่าบูเด้จวินะจวินแม่มามวยห่ามานักกองมาอ้าวอ่ะอูเอ้ฮะติบิติบิติบิเนี่ยล่ะญูตะเผ่ไม่ใช่แหมวยห่ามาโอ้เดี๋ยวๆๆไม่เอาของมาเนี่ยหรอปาชะแม่นี่ดิตีกองมาตีกองแม่เนี่ยต้มจ๋าแหตีกองต้มแหเนี่ยต้มเนี่ยป่ะเซกูกันกูเซกမောင်ရောဟမ်အလုံးရလဲဦးချောင်းလာဟုတ်အဲ့ဆိုရင်ပုံရွှဲဖို့ထုတ်ထားတဲ့ဝတ်ချင်းနဲ့ဝတ်စာရေးမတော်ရွှဲလိုက်တာဟင်မရွှဲလိုက်ဘူးမပေါ်မအောင်ချင်းနဲ့ချင်းနဲ့မှာဟောဟုတ်ကြည့်စမ်းနော်အန်ဆာအနည်းဘာလဲသမီးဟွသမီးနဲ့ကြက်ရဲ့အောက်ဆီဂျင်ပတ်ရဲ့ခေါင်းဆီးချိုးရဲ့ပျောက်နေရဲ့ဟာဒီရေမယူပါဘူးသမီးရဲ့မဟုတ်ဘူးအနည်းကိုယူလားလို့ပြောရမှာမဟုတ်ဘူးတွေ့မိလားလို့မင်းရာဟာဒီမတွေ့ဘူးကွယ်ဘယ်ရောက်လာလဲတဲ့ချူပေးထားတာရေချူပေးထားတာဟမ်ရေချူပေးထားတာလေမောလည်းမဟုတ်ပြောမှတ်မိဘူးလားရှင်းပြထားပြီပဲလူတွေကတနေ့နှစ်ခါရေချူသလိုလူတွေရဲ့နေ့စဉ်သုံးနေတဲ့အသုံးဆောင်ပစ္စည်းတွေကိုလည်းသုံးစီဖြစ်သေးမသုံးစီဖြစ်သေးတဲ့ကိုနှစ်ခါရေချူပေးရမယ်ဒါမှသက်စင်ပြီးတောက်ပြောင်းသွားမှာဟမ်ဒီဂျိတ်တွေကချူပေးဟုတ်ပါဘူးချူပေးထားလားဟုတ်တယ်လေဒီဂျိတ်ကလည်းဟာဒီဂျိတ်ကလူတွေကအင်ဂျီတွေကိုတေချာရှောတန်းစင်ပြီးဒီဂျိတ်မှာလာချိတ်တာဒီဂျိတ်ကညစ်ပတ်နေရင်သူလည်းမတန်းစင်ဘူးဖြစ်သွားမှာပေါ့ဒါမှမဟုတ်ဒီဂျိတ်တွေကိုပါရေချိုးပေးထားတာဟာဒါမှမဟုတ်ရေဒီလက်ချက်တို့မျက်မှန်လိုရတယ်အဲ့လိုမျိုးရေချိုးပေးကြလို့ပါဟာလိုတာပေါ့ဒီမျက်မှန်တို့လက်ချက်တို့ဆိုတာအထက်မှာလည်းအညစ်ကြီးတယ်အများကြီးပဲလက်ချက်ထဲမှာဆိုလို့နှစ်ဖာကြီးတွေပါရှိသေးတယ်အဲ့ဒါမနဲ့ကော်ထုတ်ရဒီရတဲ့လေရှောက်ပြောနေတယ်အဲ့ကောင်ကတကယ်လုံးရှိလှုပ်ရှားလုံးမရှိလှုပ်ရှားမှာမဟုတ်ဘူးဒါတွေလှုပ်နေတာဟိုကျွန်တော်ကကျမ်းမရောက်ဟုတ်တယ်ကျွန်တော်အဲ့လိုမျိုးမလျှော်ရရင်ရေမချိုးပေးရရင်ဟိုကျွန်တော်လက်ကရေကိုမထိရင်ဟိုအဲ့လိုကျွန်တော်ဒါစီရင်လို့ခေါင်းကိတ်ချင်လို့ပဲပြီးဟိုဖျားသလိုဘာလို့ဖြစ်သွားရောအဲ့ဆိုတော့ကိုမွတ်သေးကြရယ်စိုက်ကိုဝင်နေပြီဟာစိုက်ကိုဝင်တော့မဟုတ်ဘူးအဲ့စိုက်ကိုတမင်းမဝင်ဝင်အောင်ကိုမောင်းထည့်တာကဲပါကဲပါအဲ့ထားလိုက်ပါတော့ဒါမှဟိုတခြားဟာရှော်ရှော်နော်နောက်ဆိုတော့ဟိုမှုန့်ဝစားရတယ်မှုန့်အသုံးဆောင်ပစ္စည်းမလျှော်နဲ့နော်ကျွန်တော်စိုက်ကူကဟိုမဟုတ်အတုံးဆောင်ပစ္စည်းကိုရှော်ခြင်းနဲ့စိုက်ကဲပါကိုမွေးရေဟွန်းကိုမွေးစီရနာဟွန်းလေးစားပါမသင့်တော်ဘူးကိုမွေးနော်မဟုတ်ကတိပဲနောက်ဆိုရင်မဟုတ်ဝတ်စားရင်လည်းမဟုတ်အတုံးဆောင်ပစ္စည်းကိုရှော်ဘူးလို့နော်နော်ဟွန်းကတိပဲအစိုးရရှိတယ်အဲ့ဒီလေကျင်းตัวเอ็งเหรอวะก็บาตองก็มาไม่ใช่ใช่ฮะเอ๊ะสิไอ้มาเว้ยมามาแล้วก็ยอเปลี่ยนนี่เสียเราเปลี่ยนไม่รู้เปลี่ยนน่ะเปลี่ยนเสียเราพยายาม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 โหนะพาเสียเราเปลี่ยนจ้ะกูก็งงเหมือนกันนะตอนแรกบาทุรุยอเปลี่ยนมูซาเปลี่ยนไม่รู้นะไม่รู้เปลี่ยนน่ะเปลี่ยนมาไม่ดิมูสวยมูสวยมูสวยแกวะมูสวยฮะอ๋อคือรู้
ဘာလို့လောက်ကြတာလဲဗျာဒီမှာအိပ်ပျော်နေပြီဟာတိုးဆွေချင်းကြီးကမကောင်းတော့ချင်းကြီးမကောင်းဒါမျိုးဆွေပူဆိုးတယ်ဖြစ်နေမင်းကတော့ချင်းကြီးကောင်းတယ်ကွာတကယ်လို့မင်းတော်ချင်းကြီးကောင်းတယ်ဘာပြောနေလဲဟုတ်တယ်ဦးသူတို့ဆွေရဲ့တားဆက်ကမင်းမဖြစ်မှာမဲကဲတားဆက်ကြီးအဲ့ဒီကတားကူပြန်လိုက်တော့လာလုပ်ပါဦးကဲအဲ့တော့တမန်ကြီးသတ်မှတ်လို့မရသေးပါဘူးဗျာဦးသူတို့ဆွေကိုယ်တိုင်ကိုကျွန်တော်ကသူသားဖြစ်ပါတယ်လို့ပြောသေးတာမှမဟုတ်သေးပဲအဲ့ဒါလည်းမလို့တော့ဘူးဦးတိုးဆွေကလည်းလို့အခုညိုးစရာနိုးမိုးမိုးစရာမနိုးတော့ဘူးလေကျွန်တော်မနိုးဘူးမနိုးဘူးမနိုးတော့ပြိုင်တော့ဘာလဲအားကရာမုန်းကြီးနိုးမနိုးတော့လို့ပြောတာလေအဲ့လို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 ပါဟဲ့တခုတော့ရှိရဲ့နော်တထေးသားဖြစ်ပြီဆိုပြီးတော့ငါအဟုတ်တော်ပဲရှော်ပေးနေတော့မရှော်မနေနဲ့ရှော်ပေးမရှော်ပေးအဲ့လိုလည်းမစေးပေးပဲနဲ့မနေနဲ့နော်ညာစေးပေးမစေးပေးပဲသူ့ငုံတော့မစေးခိုင်းဘူးဟုတ်လားဟုတ်လား तू ကစေးနေပြီမဲ့ဘုံကတက်ချင်မှကြိုက်တော့ဟာဘာစိုက်ဖို့လို့ကျတယ်မတိတ်ဘယ်နားမလဲလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟာကြောက်ကြိုက်တာလေကွာမောကတို့ကြိုက်တယ်မောကတို့ကြိုက်တယ်တို့ကတိုက်တာမသိဘူးမတုံမတုံမောကတို့ကြိုက်တယ်ဟာကြိုက်တယ်မယုံတာလူတို့ဦးချက်ထက်တော့ဟာမလောက်မလောက်မောကကျွန်တော်ကြိုက်တယ်ဆိုတော့ပုံဝင်ကြီးကပြောမှသိတော့ဘုံတော့အာနာဟိုက်ဒီခုတော့ရှိရနော်ဘုံစံတိုင်းတာလို့သူ့ဘက်ကစပြောတာလုံးဝမခံနဲ့ဟုတ်တယ်မင်းရင်စပြောရမလို့ကျွန်တော်ပြန်ဇလန်းစားတယ်ကျွန်တော်ရင်ကျူးစားนี่มันก้าวหน้าหมดเล็ดนี่มันก้าวผิดเลยครับเล็ดนี่มันเล็ดมันก้าวผิดนี่ล่ะเล็ดนี่มันก้าวหน้าสั่นจิบาไม่สั่นจิบาอู้อ๋อตะแกบาเล็ดนี่มันก้าวผิดสั่นจิบาสั่นจิบาต่ออันเนี้ยเดี๋ยวกูจิ๋นนี่ล่ะล่ะဟုတ်တယ်เล็ดนี่มันก้าวผิดนี่တော့ဆောင်ပစ္စည်းကြီးမချိုးပြရဘူးမလျှော့ဘူးလို့ပြောရမှာလားဟုတ်ပါတယ်ဒီတော့ဒီမားလေကိုမျိုးနဲ့ကိုတို့ကသားရင်းနေမဖြစ်နိုင်တော့ဘူးတဲ့သားရင်းကကျွန်တော်ပဲဖြစ်နိုင်တော့တယ်တဲ့အဲဒါကြောင့်ကျွန်တော်မှရှိတဲ့တုံးဆောင်ပစ္စည်းကိုကျွန်တော်ကမလျှော့ဘူးကိုကြီးမချိုးပြရဘူးတဲ့တုံတုံနဲ့ကိုမျိုးကသူတို့လုပ်ပြီးမယ်သူတို့ကကျွန်တော်ဟောစားရင်လျှော့ပြီးတယ်ရီချိုးပြီးတယ်ကျွန်တော်ကကျွန်တော်လက်ကရှော်ရရေမထီတာ၃နှစ်လောက်ပြီခုလိုမျိုးဒီမကောင်းဖြစ်တာဘုရားလည်းဆင်းအဲ့ဒါဒီလိုဘာမှမဟုတ်ဘူးအဲ့ကျွန်တော်မှတ်တယ်ဘယ်လိုလဲစေးသားရုံလေကဲဘာလို့မလဲကိုဘယ်မှာလဲ။ကျလက်မြ။အာဘယ်မှာလဲ။ဟုတ်။ဒီစလုံးတော့ဆင်းနေ။တေးရမလား။ဆင်း။အာ။ဒီလိုလေ။အာ။တက်တာပါလိုက်လား။တက်တာပါ။ဒါပေမဲ့တုံတုံဘာလုပ်နေနေမကောင်းဖျားနေလို့ဟဲ့မှန်းမှန်းဟာနေမကောင်းနဖို့ဆန်းရတယ်မဟုတ်ဘူးလားတုံတုံရဲ့ဘာသိလို့လို့ငယ်တိတ်ကိုဆန်းရတာငယ်တိတ်ကိုဆန်းမှာငယ်တိတ်အခိုးတွေထွက်တာလေတုံတုံဖျားနေတာပဲအခိုးအခိုးတွေရမ်းထွက်နေဟာဘာကြီးအစားမားလို့ဟမ်ဟာနေမကောင်းမအောင်ဆိုမဘာဆန်းရမှာလဲဟိုဟိုကိုကိုမိုးဆွေပေါ့ဟိုသူ့ကိုတနာလို့ဆိုပြီးသူ့တို့တွေဝိုင်းလို့ပြရအနေကိုရချိုးခနဲ့ကမထွက်အောင်အဲ့ကြောင့်မလို့အဲအဲမိပြီးတော့ဖျားနာအေးပါတော့ပါနာစီတမောတို့ဘာလို့တောက်လေအိုက်စင်တောက်ချင်အိုက်စင်အရန်ခါတယ်ဒီမှာဟိုအခိုးပုံစံပမာစေးတောက်လို့ဟန်ပြန်ပြန်ကိုပြန်ဘာလို့ပုံပေးစုပေးစားမတော်တော့ဘူးဟုတ်ပြီတော့မိချစ်ချင်မိချစ်
မင်းချင်းမင်းချင်းဟုတ်မှာဟုတ်မှာမဟုတ်မှာမင်းချင်းအော်အန်ဒီမှာဟေးဟုတ်ပြီကနလေးခိုင်းလားရေခေါ်ပြီရေခေါ်เออบีบีพุทธะลีฮาบีบีเอริตาเออเสร็จมานอนดิล่ะอะล่ะสู้กูมีเจ็บเออเข้าตาเลยฮะเนาะตุ๊ดๆกูก็เซฟไปดิเออตุ๊ดๆกูมีเจ็บไปดิตุ๊ดๆน่ะกูเนี่ยดิเซฟไปมีขึ้นมาดิโอ้ตุ๊ดๆเนี่ยกูตะเทต้าไม่ขึ้นไหนทีนี้ฮะทีนี้นี่ล่ะตุ๊ดๆเนาะကိုမျိုးကဒီကန်ဆမ်းမဲကိုမပေါက်ရင်တော့မှရွာမှာကိုမျိုးပိုင်တဲ့အင်းတွေအများကြီးအဲ့ဒီအင်းတွေကိုနိုင်ငံသားတွေအကျိုးတူဖက်ဆက်အစည်းအဝေးလုပ်လိုက်ရင်ကိုမျိုးတရင်ပြင်မှာအတင်းပြင်မှာတီဗီတီဗီဟိုလေဟိုဟိုတယ်တော့အင်းတို့အဲ့ဒါကိုပြောရလားဟာဘာရှိမှာအဲ့ဒါမဟုတ်ဘူးလေအော်တီဗီတီဗီဟိုငါတို့ပစနမွေးတဲ့အင်းအဲ့ဒါကိုပြောရလားအဲ့ဒါမဟုတ်ဘူးအဲ့ဒါမဟုတ်ဘူးအော်အဲ့ဆိုပါလေဟိုကိုမျိုးရွာလေရွာစီရတော့ဖျားပြီးတယ်ကြည့်ရတယ်အင်းအင်းဟိုစာတာဘာဝအင်းလေအဲ့ဒါပြောတာအဲ့တော့ငငယ်ရသားလေးတခါမှပြုတ်မလို့ဘူးသူတော့တေးကြသူအဲ့ဒါတွေ့တာလေအင်းချမှာလေအော်တော့တော့ကျွန်တော်လည်းအင်းချလေဘာအင်းလဲခုနကပြောတဲ့စီလေးမယူကြည့်စားအင်းအင်းလို့ခေါင်းညိုက်လိုက်ပြောတယ်တွားရေမကောင်းမအောင်ဆုံးမစို့အဲ့အဲ့ဒီစို့အင်းစို့အင်းဘာစို့အင်းလဲအော်အင်းစို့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 ดีแล้วครับถ้าได้ใครไม่มาล่ะพี่ป่าวนี่โหดูเย็นเนี่ยขันซะเจ็ดชิมพุ่นป่ะจิโหป่ะมั้ยสรแล้วเนียนๆป่ะเนาะแล้วจะชิมแป้เอ้บัดตัวออกมั้ยบ่าเปล่าโหดูว่าเย็นพุ่นป่ะมั้ยสรอ่ะเปล่าหมดพ่อเว้ยโหดูเย็นเนี่ยมาขันซะเนี่ยเลยวินญาณเนี่ยชูดูๆค้าดูๆเนี่ยชูกายิผิดอ่ะเป็นหน้ามาตั้วติ้งท่ามันไม่ติดอ่ะผมมุนนี่กูเปล่าอ่ะอ่ะกูเปล่าผมหน้าถองเนาะโอเคพ่อทำมาเปียวอะไรดิเมงโง่เนี่ยปู่ปู่งวนกูๆดูแลงูอยู่เนี่ยเนาะงูเนี่ยกูๆดูงูเนี่ยอ่ะจิตตังนี่งูอ่ะนี่ดิล่ะโหกูๆดูขันษาจองหน้าทํางูราหมูจิตตังหมูลงงูราจิตตังหมูลงงูราโอเคโอเคงาบัวงากันตาจักอ่ะดิจิตตังเราจองไม่เล่นแน่ดอกว่ะล่ะไม่ปี้ดอกว่ะล่ะกูๆดูไอ้ขันษาจองพ่นหน้าทําไม่อ่อนแน่ดอกเนาะตุ๊ดๆเปียวเนาะเปียวๆทําไม่เปียวๆကိုကိုတို့ဒီအင်ဟူစားတော့ကစားကိုကိုတို့ကတတိသားဖြစ်နေနေဆိုတော့ကိုကိုတို့ဝိုင်းပြီးတော့လေဂီယူဆိုင်ကြအားပေးကြအလေးထားကြချစ်ကြအခုတော့တတိသားမဖြစ်နေကြဘူးလေဆိုဘယ်သူမှဖမ်းမလို့ကြတော့ဘယ်သူလည်းမချစ်ကြတော့လူမပြောနဲ့အရာမွေးထားတဲ့ကြောက်တော့မှလေတို့ကိမဆိုင်တော့ဘူးညာအရာလည်းဝင်ပြီးသေးပေါက်ပုံစင်းသားကြီးကိုကိုတို့ဘဝဘယ်တော့ကြောင်သိဆိုနန်လေကိုကိုတို့ဘဝဘယ်တော့တနာစရာကောင်းနေလို့ဟဲ့ဖုန်းဘာကျက်တော့မှောင်မြန်နေလားဟဲ့ကိုကိုတို့တနာလို့တနာလို့မူလားဟိုပါလေဟိုကိုကိုတို့ကိုလေဘယ်သူမှအဖက်မလုံနေပါစေဖုန်းဖက်လုံနေသေးလားဟိုကိုကိုတို့ကိုလေဘယ်သူမှအေးမထားကြတော့ဘူးဟောဘယ်သူမှအေးမထိုင်နိုင်နေပါစေဖုန်းရေးထားမယ်ဖုန်းရေးထားမယ်ကိုကိုတို့လေဘယ်လိုမှမချစ်ကြတော့ဘူး။ဟောဘာမှမချစ်နေဘူး။ဖုန်ချစ်မယ်ဖုန်ချစ်မယ်ဖုန်ချစ်မယ်။ဟာတကယ်လို့လား။အဲ့တဲ့။ဘာသာလိုက်တာ။ဘာသာလိုက်တာ။ကိုကိုတို့ဘာပြင်းလို့ငိုတာလဲ။ဘာပြင်းလို့လဲ။ဘာပြင်းမပြင်းလို့လဲ။ဝမ်းသာအမလေးဘာလို့ငိုတာလဲ။ချစ်တော့ငိုလို့။တော့ဘာမှမလုပ်ဘူးဆို။မောင်ကိုယ်ကလည်ဘာလဲတော့မင်းမဟုတ်တော့ဟုတ်ပါဘူးဘာလို့လဲအဲ့ဒါအဲ့လိုလည်းမပြောအဲ့လိုလည်းမပြောအဲ့ရောမဟုတ်တော့ဘာလို့လဲအဲ့လိုလဲနေစီကြောင်တော့မဟုတ်ဘူးလက်ကြောင်လက်ကြောင်တဲ့အော်အဲ့လိုလည်းအခုချိန်မကောင်းဘူးလားတခါဘုကုပေးကောင်းပါပြီ။ခုကလက်ကြောင်နေတာ။ဟုတ်တယ်။စမ်းကြည့်ပါလား။ဟာကိုကိုစမ်းကြည့်။ဒီခေါက်စမ်းပြီးပါတိပါ။စမ်းကြည့်ပါ။တော်။အဖျားရယ်အေးဆက်နေပါလား။ဟုတ်တယ်။ရေခဲစိတ်နေတာ။ဟမ်
အခုရေခဲစင်တယ်လို့ပဲအေးဆက်နေတာလို့ပြောတာပြန်ခါတော့လေလက်ဖြားချီပါပြူနေမကောင်းဖြစ်တာအခုတော့လက်ဖြားလေးအေးပြီးလက်ကြောင်နေတာဟိုလက်တယ်မဟုတ်ဘူးဟိုခြေဖြားတွေပါအေးနေစမ်းကြည့်ပါလားဟာမစမ်းကြည့်တော့ပါဘူးလောက်ခါပါနည်းနည်းစမ်းကြည့်ပါဟာမစမ်းကြည့်တော့ဘူးကိုမိုးရှေဟာဟိုအဲ့လိုလက်ဖြားချီပါအေးဆက်နေတဲ့တားဆိုကိုရနေတာဖြစ်ချင်ရမဖြစ်ရင်နှလုံးအားနေရမှာဖြစ်မယ်ကို့ကျမကြီးကိုလည်းယူဆိုင်ရောနှလုံးအားနေတာမဟုတ်ဘူးနှလုံးအားမရဟမ်နှလုံးအားမရခေါမနေကြောက်ဘူးဒီလိုလေအခုဒီအိမ်မှာဟိုအားလုံးလည်းပြောနေကြတယ်ဟိုကိုမျိုးစုနဲ့ကိုတိုးစီတွေကတားရင်နေမဖြစ်နိုင်တော့ဘူးတဲ့တားရင်ဟောဒီကကိုမျိုးစုပဲဖြစ်တော့မှာတဲ့ဟာအဲ့ဒါကောင်းတာပေါ့တထေးသားဖြစ်တော့ဘာမှပြောစရာမလိုကျွန်တော်အဲ့စီးစိမ်တွေမမမောပါဘူးဒါပေမဲ့လေကျွန်တော်မင်းမမဟာကိုမရမှာပဲစိုးရိမ်နေတာ။ဘာဖြစ်ရပါ့မလဲ။အဲ့မင်းမောရဲ့စိတ်ကြောက်ပဲ။ကျွန်တော်နှလုံးအားမရဖြစ်နေအောင်။ကျွန်တော်ကမောင်ရဲ့ချစ်ကိုလိုချင်တယ်။ဟုတ်ဒီလက်တွေကြောင်းနေတယ်ဆိုတော့လေ။ဟိုမောင်ကိုထွေးပြထားချင်။အာတော့မယုံဘူး။ဟုတ်တကယ်ပြောတာ။မယုံဘူး။မယုံ။ဘာလို့သစ္စာစုပြဆိုရတက်စာဆုံးမယ်တက်စာဆုံးမယ်တက်စာဆုံးမယ်တက်စာဆုံးတယ်လည်းအောင်ပြောနေရတယ်အဲဟိုဟိုမိုးနံမင်းနဲ့မြင်းနံမင်းကိုတိုက်တယ်နေဟာတက်စာဆုံးမယ်နော်ဆုံးဟောဒီကကျွန်တော်မောင်မူးဆွေတီဟောဒီကမောင်ဟာမေတ္တာစင်မေတ္တာမှန်ဖြင့်နင့်နဲ့ကာကာချစ်ပါကြောင်းတက်စာဆုံးပါသည်ဒီမှန်သောတက်စာစကားကြောင့်တလောကလုံးအမောင်အတိဖုံးလွှမ်းပါစေတာဟာတကယ်မောင်မလို့ဒီပြည်နေတာဟင်အော်ဟိုသစ္စာဆက်တာဟာဘာလို့လဲသစ္စာဆက်တာလေသစ္စာဆက်တာဟာတော့ညညကိစ္စဘယ်လိုလုပ်ကြမလဲ။ဟင်မျိုးဆွေရလဲတုံတုံနဲ့တိုးဆွေရလဲဖုံဖုံနဲ့မိုးဆွေရလဲမှုံနဲ့ပြီအချင်းချင်းညှီကုန်ကြပြီညှီကုန်ကြပြီ။ဒီညမောင်လေးစုကညောင်ဝင်နေ။ဟာစုဝင်တာရွယ်လုံမနေနဲ့ဦးလေး။အခုအချိန်ကြီးလဲကိုသားရေးဘသူမှန်းရွေးလို့မရသေးဘူး။အဲဒီကြားထဲမှာဒီကောင်တွေကအဆင့်တက်ပြီးညာသွားကြလို့ရှိရင်အိမ်မှာတော့အောင်တင်ကျွထားပါတော့။ဟာတဲလုံစားမမရသေးဘူးကွာ။တဲလုံစားမလို့တော့ဘူးလေဦးလေးရဲ့။၃ယောက်ထဲမှာ၂ယောက်ကမဖြစ်နိုင်တော့ဘူးလေ။အဲ့တော့ကြံတဲ့၁ယောက်ပေါ့။မိုးဆွေပဲပေါ့ဦးလေးရဲ့။အဲ့ဒီမိုးဆွေစီရယ်ဘာတဲလုံစားမှထားမရဘူးကွာ။ဒီမှာငါမိမသိညာစားထဲမှာတဲလုံစားညှိထားတယ်။ဦးလေးရဲ့။ကွန်ပျူတာနီးနဲ့ပဲတွေ့တွေ့။သင်္ချာနီးနဲ့ပဲတွေ့တွေ့။ဘူကြားတနက်နီးနဲ့ပဲတွေ့တွေ့အဖေကရှေ့ရှေ့လေးရှုပ်နေတယ်ဦးလေးကဒါဆိုငါကိုလိုက်စစ်စစ်မယ်ကျွန်တော်မိုးဆူသွားခေါ်လိုက်နေဘူးတခါငါတယောက်စီခေါ်တွေ့လို့အဆင်မပြေဘူးကွာနောက်ဆုံးမှာအောက်စုချင်းနဲ့ပဲနှပါသွားအဲ့တော့ဒီတခါပြက်ပြက်သားသားလို့တုံးအောင်ဆုံးသွားခေါ်လာတုံးအောင်ဆုံးအေးခုချက်ချက်ခေါ်လာခဲ့အင်းကျွန်တော်သွားခေါ်လိုက်နော်ကောင်းမောင်မိုးစုဟုတ်ကဲ့ဗျတစ္ဆာဆိုပါတစ္ဆာဆိုရမယ်တစ္ဆာတရားဆိုတာရုံသားဖို့တဲ့ဆိုဂါလီမီးချစ်ကိုကျွေးမဲ့ယုံကြည်အဲ့ဒါလူတစ်ချင်းဆိုပဲလူပေါ့တစ္ဆာဆိုပဲလူဒီတိုင်းလူလည်းနောက်လည်းဆိုအောင်ကျွန်တော်
ပါမှုရှိတယ်ကျွန်တော်မောင်မိုးဆွေသည်ကျွန်တော်မောင်မိုးဆွေသည်ဖေဖေမေးသမျှအားလုံးဖေဖေမေးသမျှအားလုံးကိုမှန်တန်စွာဖြည့်ဆို့ပါမှန်တန်စွာဖြည့်ဆို့ပါမည်မမှန်မတန်ဖြည့်ဆို့မိပါလားမမှန်မကန်ဖြည့်ဆို့မိပါလားသုံးလားတိတိလက်နေမကောင်းဖြစ်ပါသေးလားခင်ဗျာခင်ဗျားလည်းဘာလုပ်နေတယ်လေငါတိုင်နဲ့တိုင်လိုက်ဆိုသုံးလားတိတိလက်နေမကောင်းဖြစ်ပါသေးလားသုံးလားတိတိလက်နေမကောင်းဖြစ်ပါသေးလားမှန်မှန်ကန်ကန်ဖြေဆိုပါကစုပ်ကောလက်ကုံဝင်ပါသေးလားဟဲ့ကောင်အဲ့ဒါမပါဘူးလေကွာမပါလို့ရမလားဗျာမကောင်းတာခင်ဗျားမဆိုရင်ကောင်းတာလည်းအချိုးကျူးတဲ့ခံစားမှာပေါ့တာမောင်မိုးစီဖေဖေအခုမေးမှာကွာမှန်တဲ့အတိုင်းဖြေနော်ဟုတ်ကဲ့ကျွန်တော်တက်68နဲ့ပါကျွန်တော်ကမိုးဆွေစက်သားလေးသားပါဗျမေးမှာဖြေလေကွာဒါပဲမေးမှာပဲလေခွင့်လို့ပါတော့တင်ညာရဲ့ငါပြင်းကိုခွင့်လို့လိုက်ပါကွာမင်းပြေးရဝီသားငါတီးရောဒီမြူသွားပြန်နေတဲ့ငါသားရင်ဘူးဆိုတာလည်းငါလည်းမသိတော့ဘူးကွာငါသားဆက်ဘူးဆိုတာငါ့ကိုပြောပြပေးပါလားတင်ညာရဲ့ပြောပြပေးပါလားအဘေတော့ငါမကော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 ပြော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 မင်းပဲလို့ရောင်းလိုက်တာပြည့်အောင်လုပ်ရအောင်အဲ့လိုရောင်းရမယ်တဲ့ဒါခါလာဖြစ်မှရောင်းတတ်တာလေအဘေတော့ငါမကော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 ပြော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 အဲ့ဒါတဲလို့ကဒီလိုငါသားစီကွာဟဲ့အာဦးလျာလည်းဗျာဟိုရောင်းတာနဲ့တဲလို့တာနဲ့ဘာဆိုင်လို့ကိုမင်းမသိပါဘူးကွာအဲ့ဒါငါနဲ့တဲညာနှုတ်ကိုယ်ရင်းသိတဲ့ကိစ္စပါဒီမှာရောင်းမင်းမယုံငါခါထိုးကြည့်တပ်ဘူးလို့မြန်မာကိုဘူးကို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 ဘူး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 ဟဲ့ဟာဒါကွေအဖေတာတာအဖေပေါ့ဟာဒါဟာတာတာဘူးလို့မြန်မာကိုဘူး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 ဟာဒါအဖေဖေအဲ့လိုကျွန်တော်လည်းရောက်တတ်တယ်ငါလည်းရောက်တတ်တာပဲပေါ့ဟာမင်းရောက်တတ်တယ်ငါလည်းရောက်တတ်တယ်အဲ့လိုမင်းတို့မင်းတို့တို့တို့တာဘူးလို့ကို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 ဟာနားမချင်ခဲ့လေဟေးကောင်းလေဟေးကောင်းလေဘောဘောဟေးကောင်းလေတော်ရတာမဆက်ကြဘူးဟမ်လူလေးလေးလူညာလေးဟမ်အလကားကလေးကလေးလေးအခုကဘူးဘောပေါ့ဘူးဘောလို့ပေါ့ပြီကွာဒီအိမ်မှာမင်းတို့လူမရှိတော့မင်းတို့သွားလာကျွန်တော်ဖယ်သွားမှာဖယ်ပြန်မင်းဟာမင်းထမင်းဆိုင်မင်းပြန်တော့မင်းဟာမင်းရွာကိုမင်းပြန်တော့ဒါပဲပေါ့ကိုနေကြပါဦးနေကြပါဘာဖြစ်လို့ကိုလေဟုတ်ကျွန်တော်တို့မတားပါနဲ့တော့ကျွန်တော်တို့ကသာတူခပြေသားစီတို့ပြပါလိမ့်ကျွန်တော်တို့တော့တော်နေပြီဘယ်လိုပြောလဲသွားကြမလို့ပါဘူးကွာသွားကြမလို့ဘယ်လိုဘာလို့မလို့ရမှာလဲဘယ်လိုလဲဘူးဘူးရအောင်ရတင်းညာသူတို့နှစ်ယောက်ကိုလည်းตายရင်လို့ငွေးစားခဲ့တာကွာတကယ်လို့ငါကသူတို့ဆွန့်ပြစ်လိုက်မှဆိုရင်တင်းညာပုံမှန်ငါအပြစ်တွေထပ်ကျူးလွန်လို့ဖြစ်နေမှာပေါ့ကွာဒါလည်းဟုတ်ကဲ့အဲတော့မင်းတို့ခင်ဗျာကိုဒီနေ့ကစပြီးတော့ငါသားအရင်ဖြစ်အမွေသားအမွေကတတ်မှတ်လိုက်